ဓမ္မမိတ်ဆွေများကိုကျမ်းမှာစိတ်ချမ်းသာစီးစိမ်ဥစ္စာတိုးတက်ကြပါစေဒီကဇာနုဒီကဆိုတာရှည်လျားတာဇာနုဒူးကောင်းဒူးရှည်တဲ့လူပေါ့နော်သူနာအမေမှဲ့ထားတဲ့နာမည်တော့ဟုတ်ဟာမတူဘူးပဝင်းကျင်ကခေါ်တဲ့နာမည်ပဲဖြစ်မှာပေါ့အဲ့ဒါသူ့ကိုဟောထားတဲ့တရားလေးကအထူးသဖြင့်လူငယ်ပိုင်းလူလက်ပိုင်းအတွက်အလွန်မှပိုင်နိုင်နားလေထားတဲ့တရားလို့ဘုံဘုံကအဲ့လိုခံစားရတယ်ဒီကဇာနုသုတ်တံတဲ့တရားနာတဲ့ဝါဒနာအာကြီးလို့တရားနာတဲ့အလေးအကျင့်များတဲ့ပုဂ္ဂိုလ်တွေဆိုရင်ဒီသုတ်တံလေးကိုနာယူဘူးပြီးသားဖြစ်လိမ့်မယ်တပုတ်လုံးမနာယူဘူးဆိုရင်တော့တပိုင်းတစ်စခေါင်းထဲမှာဆွဲထားဘူးပြီးသားဖြစ်လိမ့်မယ်မြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတွေဟာဒုက္ခငြိမ်းချမ်းချမ်းသာကြောင်းနိလန်းကောင်းနေလို့လိုရင်းအဲ့ဒါလိုဒေသနာတွေရဲ့ပုံမှာနားလည်မှုရှိရမြတ်စွာဘုရားဟောခဲ့တဲ့ဒေသနာတွေဟာဒုက္ခငြိမ်းချမ်းချမ်းသာကြောင်းဒီစကားလုံးလေးတွေကိုစွဲနေအောင်ရှင်းရှင်းလင်းလင်းနားလည်ထားအောင်ကြိုးစားရမယ်နော်ဘုရားရဲ့အဆုံးအမတွေဆိုတာဘာလဲတော့ဒုက္ခငြိမ်းချမ်းချမ်းသာကြောင်းဒုက္ခတွေတဖြည်းဖြည်းနဲ့နည်းသွားမယ်နောက်ဆုံးဒုက္ခတွေချုပ်သွားလိမ့်မယ်ငြိမ်းသွားလိမ့်မယ်ဒေသနာအတိုင်းလိုက်နာကျင့်သုံးမယ်ဆိုရင်ပေါ့နော်ချမ်းသာမှုတွေတဖြည်းဖြည်းနဲ့ပြည့်စုံလာလိမ့်မယ်နောက်ဆုံးအငြိမ်းတဲ့နိဗ္ဗာန်လို့ဆိုတဲ့တန်တိဒုက္ခဘုရားရိယာသူတော်ကောင်းကြီးတွေအလွန်မှကောင်းတယ်လို့ချီးမွမ်းတဲ့တကယ်ချမ်းသာအစစ်အမှန်ကိုမျက်မှောက်ပြုသည်အထိချမ်းသာမှုနဲ့လည်းပြည့်စုံသွားနိုင်ဘုရားအဆုံးအမတွေရဲ့အဓိကရည်ရွယ်ချက်တနည်းအားဖြင့်မြတ်စွာဘုရားရဲ့အဆုံးအမတွေရဲ့အဓိကအကျိုးရလဒ်ဟာဘာလဲလို့မေးရင်ဒုက္ခငြိမ်းခြင်းချမ်းသာခြင်းဟုတ်ပြီနော်ခုဒီဒေသနာမှာလည်းမြတ်စွာဘုရားကနော်တရားတောင်းတဲ့ပုဂ္ဂိုလ်ရဲ့အနေအထားလေးကိုကြည့်ပြီးတော့မြတ်စွာဘုရားဟောတာခါတစ်ပါးမြတ်စွာဘုရားရဲ့ထံတော်မောက်ကိုဒီကဇာနုလို့အမည်ရှိတဲ့ပုံနာတစ်ယောက်ရောက်လာပြီးတော့မြတ်စွာဘုရားကိုသူဘာလျှောက်လဲဆိုတော့မြတ်စွာဘုရားတဲ့တပည့်တော်တို့ကလူသားတွေပါကာမဂုဏ်ခံစားကြတဲ့လောကီလူသားတွေတဲ့ဒါကြောင့်ငွေကိုလည်းမတ်တယ်တဲ့သူရိုးရိုးလေးပြောတာနော်ငွေကလည်းမရှိလို့မရဘူးလေငွေကိုလည်းမတ်တယ်ပန်းနန္တာတွေလည်းလိမ့်ချေတယ်နော်အမှုပညာတွေကိုလည်းမြတ်နိုးတယ်လောကီလူသားတွေဖြစ်တဲ့အတွက်ကြောင့်ဒီကိစ္စတွေကိုဒီလိုတို့မရှောင်နိုင်သေးဘူးတဲ့ဆိုလိုတာကဒီဘဝတွေနိဗ္ဗာန်အငြိမ်းတက်ကိုရအောင်လုပ်ပြီးတော့ဒုက္ခငြိမ်းအောင်လုပ်မဲ့အစားတဲ့မပါသေးဘူးပေါ့ဟုတ်လားလောကီလူသားတွေငွေလည်းမတ်တယ်ကာမကိုလည်းမမောတယ်အဲ့ဒါတပည့်တော်တို့လိုလူမျိုးတွေအတွက်ဒီဘဝလည်းပဲချမ်းသာဖို့နောင်ဘဝလည်းပဲချမ်းသာဖို့ဒီဘဝနောင်ဘဝနှစ်ပါးစုံသောဘဝတွေမှာအစဉ်ပြေကြောမွေချမ်းသာနိုင်ဖို့အတွက်အလွန်မှပြည့်စုံတဲ့တရားတစ်ပုဒ်ကိုဟောပါဟောတရားတောင်းတာကောင်းတယ်နော်ဒီဘဝလည်းပဲပါတယ်တော့ချမ်းသာဖို့တဲ့လူဆိုတာကဒီဘဝတွင်နော်ထာဝရနေကြမှာမဟုတ်တာအကြောင်းကုန်တာနဲ့ဘဝခရီးကရက်ကြရအောင်နော်ပျက်စီးမှုနဲ့မဖြစ်တော့တော့ရက်သွားနောက်ထပ်ဘဝတစ်ခုစပြီးတော့ဖြစ်ကြရမယ်ဒီနေရာမှာဒီသဘာဝကိုဘုန်းဘုန်းတို့ကလွန်ဆန်နိုင်တာမဟုတ်ဘူးချိန်ကြတာနဲ့ပျက်စီးပြီဆိုတာနဲ့တဘဝလုံးတန်တရားလုံးကိုထားခဲ့တဲ့စိတ်ထားနဲ့တန်တဲ့ဘဝတစ်ခုဆက်ပြီးတော့ဖြစ်မယ်ပေါ့နော်အဲ့တော့ဘဝတန်တရားအရေးကလည်းပဲမတွေးလို့မရဒါကြောင့်သူကတရားတောင်းတဲ့နေရာမှာဒီဘဝချမ်းသာဖို့ဆိုတဲ့ဒီဘဝချမ်းသာကြောင်းနီလန်းတစ်ခုတည်းကိုသူတောင်းတာလားမဟုတ်နောက်ဘဝချမ်းသာဖို့ဆိုတဲ့နီလန်းကိုပါတောင်းတာနော်ဟုတ်လားအဲ့ဒါဟာအလွန်မှအမျှော်မြင်ရှိရရောက်တယ်လို့မဆိုနိုင်ဘူးလားရတုရဲ့တရားတောင်းပုံလေးကိုဘုံဘုံကသဘောကျတယ်ဩဒီပုံနာအလွန်ရိုးသားတာပဲစကကြီးစကကျဲမပြောဘူးနော်တပည့်တော်တို့ကလောကီလူသားတွေငွေလည်းမတ်တယ်ကာမကိုလည်းပဲမစွန့်နိုင်သေးဘူးတပည့်တော်တို့လိုလူမျိုးတွေအတွက်ဒီဘဝလည်းပဲချမ်းသာဖို့နောက်ဘဝလည်းပဲပါတယ်တော့ချမ်းသာဖို့အဲ့တော့မြတ်စွာဘုရားကသူနဲ့တင့်တော်မယ်ဒီနေ့အဖြစ်သူလိုလူတွေနဲ့တင့်တော်မယ်အစုံမဒီနေ့အဖြစ်သူတောင်းတဲ့အတိုင်းဒီဘဝလည်းချမ်းသာဖို့နီလန်းနောက်ဘဝလည်းချမ်းသာဖို့နီလန်းကိုမြတ်စွာဘုရားပေးတယ်အဲ့တော့ဒီဘဝချမ်းသာခြင်းနဲ့အစဉ်ပြေခြင်းနဲ့မသေးခင်မှာကောင်းကောင်းမွန်မွန်ချမ်းချမ်းသာသာအစဉ်ပြေပြေလေးနေသွားနိုင်ခြင်းနဲ့ဆိုလို့ရှိရင်ပြည့်စုံခြင်း၄မျိုးနဲ့ပြည့်စုံရမယ်ပြည့်စုံခြင်းဆိုတာကိုပါဠိလိုတမ္ပဒါလို့ပြောတယ်နော်
ပြည်စုံခြင်းဘယ်နှမျိုးလဲတော့၄မျိုးအဲ့ဒါကိုဗုဒ္ဓဘာသာအတိုင်းဝိုင်းမှာတံ္ပရာ၄ပါးလို့ထင်ရှားတယ်တံ္ပရာဆိုတာပြည်စုံခြင်းဘာရဲ့ပြည်စုံခြင်းလဲဆိုနံပါတ်1ဥဋ္ဌာဏတံ္ပရာလုံလဝရိယရဲ့ပြည်စုံခြင်းမပြင်းရနံပါတ်2အာရခတံ္ပရာကြိုးစားလုံလအားထုတ်ပြီးတော့ရှာလို့ဖွေလို့ရထားတဲ့ဥစ္စာပစ္စည်းကိုမပျက်စီးအောင်ဤမျိုးစုံနဲ့စောင့်ရှောက်တတ်ရအဲ့ဒါလည်းပြည်စုံရဉာဏ်ရှိရနော်နောက်နံပါတ်3ကလျာဏမိတ်တတံ္ပရာမိတ်ကောင်းဆွေကောင်းနဲ့ပြည်စုံရဒီဘဝချမ်းသာခြင်းတဲ့ပုဂ္ဂိုလ်တွေအတွက်ပြည်စုံခြင်းကြီး၄မျိုးကိုပြောနေတာနော်ဥဋ္ဌာဏတံ္ပရာလုံလဝရိယနဲ့ပြည်စုံရအာရခတံ္ပရာစောင့်ရှောက်မှုနဲ့ပြည်စုံရကလျာဏမိတ်တတံ္ပရာမိတ်ဆွေကောင်းနဲ့ပြည်စုံရသမဇီဝိတတံ္ပရာနံပါတ်4ကဝင်ငွေနဲ့ထွက်ငွေကိုညီညွတ်မျှတအောင်ကြည့်ရှုပြီးတော့သုံးဆွဲတတ်ရမယ်တဲ့တမ္ပရာဘယ်နှမျိုးတော့၄မျိုးဒီ၄မျိုးနဲ့ပြည့်စုံလို့ရှိရင်ဒီလူသားဟာဒီဘဝမသေးခင်မှာအစဉ်ပြေချောမွေ့စွာချမ်းသာစွာနေရလိမ့်မယ်အဲ့ဒါလေးကိုအသေးစိတ်မြတ်စွာဘုရားကရှင်းပြတယ်ဥဋ္ဌာဏတမ္ပရာဆိုတာဘာပြောတာတော့လက်ယုံအားကိုးပြီးတော့နော်လုံးမယ်ကိုင်မယ်ကြိုးစားမယ်လုံးဝမပြင်းမရပိုက်ဆံရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီးလန်းကိုလည်းသိတယ်အဲ့ဒီနီးလန်းကိုလည်းလက်တွေ့အကောင့်ထဲပေါ်ဖို့အတွက်စုပ်ဆိုင်နေမှာဟုတ်အဲ့ဒါပါတော့ဥဋ္ဌာဏတံ္ပရာဒီနေရာမှာဥစ္စာပစ္စည်းနဲ့ပြည်စုံခြင်းမပြည်စုံခြင်းမှာအကြောင်းတရားတွေရှိအဲ့ဒီအကြောင်းတရားတွေကိုမြတ်ရရောတဲ့ပုဂ္ဂိုလ်တွေပေကန်းဆွန်ခြင်းမှုမှာဝါသနာထူရတဲ့ပုဂ္ဂိုလ်တွေညလိုဝေလိုတဲ့စိတ်အားကြီးကြတဲ့ပုဂ္ဂိုလ်တွေဖြစ်လျာဘဝမှာဥစ္စာပစ္စည်းပိုင်ဆိုင်မှုပေါ်များတဲ့အနေအထားတစ်ခုကိုရလိမ့်မယ်ဒါကဘယ်အကြောင်းတရားကိုကြည့်ပြီးတော့ပြောတာတော့အတိတ်အကြောင်းတရားကိုကြည့်ပြောတာနော်အခုဒီသုတ်တံမှာကြတော့မြတ်စွာဘုရားကပိဿုပန်အကြောင်းတရားကိုကြည့်ပြီးတော့ပြောတယ်လို့ဆိုရမယ်တရားလေးတွေနည်းနည်းလေးကြော်ညာလို့ဝင်လိုက်အောင်မယ်လိုင်းပေါ်မှာရှားပြီးတော့ကြည့်ရနိုင်ခဲ့သောအရာများဆိုတဲ့ခေါင်းစဉ်နဲ့ဘုံဘုံမုံရွာမှာငငယ်တုန်းကဟောထားတဲ့တရားတစ်ပုဒ်ရှိလူဘဝကြီးမှာလူတွေအလွန်မှလိုချင်ရချင်ကြပေမဲ့လို့အလွန်မှလည်းပဲမရကြတဲ့မပြည့်စုံကြတဲ့တရား10မျိုးရှိအဲ့ဒီတရား10မျိုးကိုရအောင်ဘယ်လိုလုပ်ရမလဲဘာကြောင့်အဲ့ဒီရချင်စရာကောင်းတဲ့မျက်နှိုးပေါ်ရကောင်းတဲ့အဲ့ဒီအရာဌာနတွေပျက်စီးသွားတတ်တယ်လေအဲ့ဒါကိုမြတ်စွာဘုရားဟောတာဥပမာလေးပြောမယ်ဥစ္စာအရှင်မာခြင်းသီလလူတိုင်းဟာလူရလို့ဖြစ်လာတယ်ဆိုရင်ဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းကိုလူတိုင်းလိုလားတယ်တောင့်တတယ်ဒါပေမဲ့ရကျင်တဲ့လောက်ရကြတဲ့ပုံကိုယ်တွေပဲများသလားရကျင်တဲ့လောက်မရကြတဲ့ပုံကိုယ်တွေပဲများလားအဲ့ဒါလည်းခက်တာပဲရကျင်တဲ့လောက်ကခဏမှမရှိတာဟုတ်တယ်မဟုတ်လားစားတော့1000မှန်းထားတယ်1000ရပြီဆိုတော့မှန်းချက်ကဘယ်တက်သွား1000ရောက်သွားမှာနော်ဒါသူဟာအမြဲတမ်းဘာဖြစ်နေတယ်လိုနေတယ်ပေါ့လူတိုင်းဟာလူရလို့ဖြစ်လာရင်ကြည်ကောင်းတဲ့ရုပ်ရည်ကိုရကျင်ကြတယ်ရကျင်ဘူးလားရတဲ့လူများလားမရတဲ့လူများလားလူတရားမှာ100လုံးဟာကိုယ့်ရုပ်ရည်ကိုသဘောမကျဘူးအပြည့်ဝထောက်ခံတယ်နော်အဲ့ဒါမှန်ကြည်တိုင်းဖြစ်တဲ့ခံစားချက်နဲ့တူတယ်ဟုတ်လားနော်အဲ့ဒါမြတ်စွာဘုရားကလူတွေအလွန်ရကျင်တဲ့ကောင်းမြတ်တဲ့အရာဌာန10မျိုးဟောတယ်ဥစ္စာအရှင်မာခြင်းတီလမာခြင်းဆိုတာကျမကြီးကိုပြောတာလူတိုင်းတော့အခါရခက်တဲ့ဝေဒနာကြီးနဲ့တော့ဆင်းရဲပြီးတော့ကျမကြီးပြက်ပြီးတော့ဘယ်သူမှမနေခြင်းဘူးကျမကြီးကောင်းခြင်းဒါပေမဲ့ကျမကြီးပြက်ပြီးတော့နေကြရတဲ့လူတွေလောကမှာမရှိဘူးလားအဲ့ဒီသုတ်တံမှာမြတ်စွာဘုရားကဒီရချင်းစရာကောင်းတဲ့အရာဌာနတွေရအောင်ဘယ်လိုလုပ်ရမလဲဒီအရာဌာနတွေကဘာကြောင့်ပျက်စီးသွားတတ်တယ်လဲဆိုတာကိုတနည်းအားဖြင့်ရချင်းမရချင်းရဲ့အကြောင်းတရားကိုဟောတဲ့နေရာမှာထူးခြားတယ်ပြစ္ဆုတ်ပံအကြောင်းတရားကိုဟောတာဟုတ်လားဥစ္စာပစ္စည်းရခြင်းနဲ့ဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းနဲ့ဆိုရင်ရခြင်းရဲ့အကြောင်းကဘာလဲမရခြင်းရဲ့အကြောင်းကဘာလဲလုံလဝရိယရှိခြင်းဒီဥစ္စာပစ္စည်းရခြင်းရဲ့အကြောင်းလို့ဟောတယ်ပြင်းရည်ခြင်းဒီဥစ္စာပစ္စည်းပျက်စီးခြင်းရဲ့အကြောင်းလို့ဟောတယ်ဟောသောတော်ကသုလကမ္မဝိပင်္ဂသုတ်တံမှာကျတော့ဘယ်လိုဟောတာတော့ဗျာခုတင်ပြောတာကိုမှတ်မိတော့ဘူးလားဥစ္စာပစ္စည်းရှိခြင်းမရှိခြင်းရဲ့အကြောင်းကိုအတိတ်ကံအနေနဲ့မြတ်စွာဘုရားဘယ်လိုဟောတာတော့
ဌာနကောင်းမှုပြုတဲ့လူတွေဟာတနည်းအားဖြင့်ရရောတဲ့ပုဂ္ဂိုလ်တွေကဥစ္စာပစ္စည်းပေါ်များတယ်နှမျောတဲ့ပုဂ္ဂိုလ်တွေကဥစ္စာပစ္စည်းရှားပါတယ်လို့ပြောခဲ့ဘူးလားဘုံဘုံကခုတင်လေးဘုန်းကြီးကိုတရားဟောရတာစိတ်ဓာတ်ကြအောင်မလုပ်ပါနဲ့နော်အဲ့ဒါကဘာအကြောင်းတရားတော့အတိတ်အကြောင်းတရားအခုဣဋ္ဌဓမ္မသုတ်တံလို့ဆိုတဲ့ရနိုင်ခဲ့သောအရာများထဲမှာမြတ်စွာဘုရားပြောထားတဲ့ဥစ္စာပစ္စည်းရခြင်းမရခြင်းရဲ့အကြောင်းကိုဘာကိုဟောတာတော့ပြစ္ဆုတ်ပံအကြောင်းတရားကိုကြည့်ဟောတာဘယ်လိုဟောတာတော့လုံလဝရိယရှိတဲ့လူဥစ္စာပစ္စည်းပေါ်မယ်ပြင်းကြီးတဲ့လူမွဲလိုက်မယ်ဒါပြောတာနော်မလို့ချင်းမကိုင်းချင်းတွန့်ဆုတ်နေမပေါ်များနိုင်ဘူးဒီလိုနော်ခုဒီမှာလည်းပဲမြတ်စွာဘုရားကဒီဘဝမသေးခင်မှာအစဉ်ပြေပြေချမ်းချမ်းသာသာနေထိုင်နိုင်ခြင်းနဲ့ဆိုရင်ပြည်စုံခြင်းကြီး၄မျိုးနဲ့ပြည်စုံရမယ်နံပါတ်1ပြည်စုံရမှာဘာတော့ဥဋ္ဌာဏတမ္ပရာမပြင်းရလုံလဝရိယရှိရနောက်နံပါတ်2ပြည်စုံရမယ်ပြည်စုံခြင်းကအာရက္ခတမ္ပရာအာရက္ခဆိုတာဘာလို့ဆောင်းလျှောက်ကိုစွမ်းကိုစားနဲ့ရှားထားလို့ရတဲ့ဒီဥစ္စာပစ္စည်းကိုမပျက်စီးအောင်ကာကွယ်ဆောင်းလျှောက်ရဘာကြောင့်ပျက်စီးသွားနိုင်တယ်လဲအကြောင်းတရားကိုကြည့်ပြီးတော့မပျက်စီးအောင်ကာကွယ်ဆောင်းလျှောက်ဟုတ်ပြီနော်အာရက္ခတမ္ပရာပြီးတော့ဘာလာတော့ကလျာဏမိတ်တတမ္ပရာကလျာဏမိတ်တတမ္ပရာဆိုတာမိတ်ဆွေကောင်းနဲ့ပြည့်စုံအဲ့ဒါမိတ်ဆွေကောင်းဆိုတာဘလို့အည်အသွေးရှိတဲ့ပုဂ္ဂိုလ်ကိုမိတ်ဆွေကောင်းလို့ပြောတာတော့မြေတံကို့အလိုကို့ကြိုက်ကိုလိုက်ပြီးတော့ပေါင်းနေတဲ့လူကိုမိတ်ဆွေကောင်းလို့ပြောသလားမပြောဘူးမိတ်ဆွေကောင်းတို့ရဲ့အည်အသွေးကိုမြတ်စွာဘုရားအဲ့ဒီသုတ်တန်ထဲမှာဘလို့ပြောတော့ဆိုတော့အသက်ငယ်သည်ဖြစ်စေကြီးသည်ဖြစ်စေဟောအသက်ကိုမပိုင်းခြားဘူးနော်ငယ်သည်ဖြစ်စေကြီးသည်ဖြစ်စေတဲ့တတ္တာသီလစာကပညာနဲ့ပြည့်စုံနေဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာမိတ်ဆွေကောင်းတတ္တာဆိုတာအမှန်တရားတွေရဲ့ပုံမှာယုံကြည်တာသူသဖြင့်တို့ကိုယ်ကိုယ်နေတဲ့မြတ်စွာဘုရားသည်သိစရာတရားလုံးစုံကိုသိတော်မူတယ်လို့မြတ်စွာဘုရားရဲ့တန်တန်မှာတကယ်ရှိတဲ့တပ္ပညုတဉာဏ်ကိုယုံကြည်တာအဲ့ဒါဘာလို့ခေါ်တော့တရားတရားလူတယောက်အနေနဲ့၅ပါးသောသိက္ခာပုဒ်တို့ကိုမဖောက်ဖျက်ဘူးမလွန်ကျူးဘူးအဲ့ဒါဘာခေါ်တော့သီလနှမျောဝန်တုံမှုအားနည်းတယ်ရရောမှုအားကြီးတယ်အဲ့ဒါကိုဘာခေါ်တော့စာကတတ္တာသီလစာကပြီးတော့ဘာလဲတော့ပညာပညာဆိုတာကတော့သူကအထူးသဖြင့်ကိုယ်ဘဝရဲ့အကြောင်းကိုအမှန်တိုင်းသိတယ်ကိုယ်စိတ်တွေရဲ့အကြောင်းကိုသိတယ်နော်ကိုယ့်ရဲ့ဒီယုတ်ခန္ဓာကြီးဘလို့တိဆောက်ထားတယ်လဲဘလို့ဖြစ်ပေါ်ပြောင်းလဲနေလဲဆိုတဲ့ဘဝခန္ဓာရဲ့သဘောတဘာဝကိုအမှန်တိုင်းသိတာကိုပညာလို့ခေါ်ဟုတ်လားအဲ့ဒါကလျာဏမိတ်တတမ္ပရာမိတ်ဆွေကောင်းနဲ့ပြည့်စုံရမယ်ဆိုတာအသက်ငယ်သည်ဖြစ်စေကြီးသည်ဖြစ်သည်တတ္တာသီလစာကပညာဒီအည်အသွေး၄မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပေါင်းသိနိုင်မယ်ဆိုလို့ရှိရင်အဲ့ဒါကိုကလျာဏမိတ်တတမ္ပရာမိတ်ဆွေကောင်းနဲ့ပြည့်စုံတယ်လို့ဆိုအဲ့ဒီသုတ်တန်ထဲမှာမြတ်စွာဘုရားအသေးစိတ်ကလေးဘလို့ပြောထားသေးလဲဆိုတော့ကို့မှာတကယ်လို့တရားတရားမရှိသေးဘူးဆိုရင်ကို့မိတ်ဆွေမှာပြည့်စုံနေတဲ့တရားတရားကိုအတူယူအားကျပြီးတော့ငါလည်းတရားတရားနဲ့ပြည့်စုံအောင်လုပ်မယ်ဒီစိတ်မျိုးမွေးရမယ်ဟုတ်လားကို့မှာသီလမပြည့်စုံသေးဘူးဆိုရင်ကိုပေါင်းသင်းနေတဲ့အဲ့ဒီမြင့်မြတ်တဲ့မိကောင်းဆွေကောင်းဒီကကိုချင်းသီလကိုအားချအတူယူပြီးတော့ငါလည်းသီလနဲ့ပြည့်စုံအောင်လုပ်မယ်ဟုတ်လားသူဒီမှာရှိတဲ့ကောင်းတဲ့သဘောတွေကိုကိုယ်တန်တန်မှာလည်းရှိလာအောင်လုပ်မယ်ဆိုတဲ့စိတ်နဲ့ပေါင်းသင်းမှအဲ့ဒါကလျာဏမိတ်တတမ္ပရာကပြည့်စုံတယ်သူကောင်းတာငါလည်းမဆိုင်ဘူးအတူယူအားမသိအားချမသိဘူးဆိုရင်တော့ဒါမိကောင်းဆွေကောင်းနဲ့ပေါင်းသင်းခြင်းအင်္ဂါရဟာမပြည့်စုံဟုတ်ပြီနော်ဒီပြစ္ဆုတ်ပံဘဝမသေးခင်မှာအစဉ်ပြေခြင်းနဲ့ဆိုလို့ရှိရင်ပြည့်စုံရမယ်အရာဌာနကြီး၄မျိုးဥဋ္ဌာဏတမ္ပရာဝရိယရှိရမယ်အာရက္ခတမ္ပရာစောင့်ရှောက်ရမယ်ကလျာဏမိတ်တတမ္ပရာမိကောင်းဆွေကောင်းရှိရမယ်ဒီရောက်သွားပြီနော်နောက်၄ခုမြောက်ကဘာပြောတော့သမဇီဝိတတမ္ပရာသူ့ကိုနားလေအောင်အလွယ်ပြောရရင်တော့ဝင်ငွေနဲ့ထွက်ငွေကိုညီညွတ်မျှတအောင်ကြည့်ရှုပြီးတော့သုံးဆွဲတရအများကြီးရှာနိုင်ပြီးတော့နည်းနည်းလေးသုံးတာကိုလည်းမြတ်စွာဘုရားမချီးမွမ်းဘူးနည်းနည်းလေးရှာနိုင်ပြီးတော့အများကြီးသုံးကျင်တာကိုလည်းမြတ်စွာဘုရားမချီးမွမ်းဘူးကိုဘလောက်သုံးမလဲဆိုတဲ့ကိစ္စဟာကိုဘလောက်ရှာနိုင်တယ်လဲဆိုတာကိုကြည့်ပြီးတော့သုံးဆွဲရမယ်လို့အဲ့လိုလေးသင်ပေးတယ်မြတ်စွာဘုရားရဲ့ကရုဏာဘလောက်ထိကြီးလဲဆိုရင်ဥပမာလေးနဲ့ပြောတယ်နားလေစေခြင်းလို့မြတ်စွာဘုရားကချိန်ဝင်ထဲကိုထည့်ပြီးတော့တစုံတစ်ခုကိုချိန်ပြီးဆိုရင်ဘုန်းဘုန်းတို့ကသေးသေးချာချာဒီဘက်ကနော်စောက်ထိုးကြီးကျသွားသလားဒီဘက်ကပေါ့နေသလားသေးသေးချာချာလေးညီညွတ်အောင်မျှတအောင်ချိန်ဝင်ကိုချိန်ကြည့်တာမျိုးမရှိဘူးလားအဲ့ဒါဝင်ငွေနဲ့ထွက်ငွေကိုချိန်ဝင်နဲ့ထည့်ချိန်တဲ့လိုမျိုးကိုချိန်ပြီးတော့သုံးရမယ်လို့မြတ်စွာဘုရားအဲ့လိုဟောဟုတ်လားအဲ့ဒါနည်းနည်းလေးရှာနိုင်ပြီးတော့အများကြီးသုံးရင်တဲ့လူဟာဘာနဲ့တူလဲဆိုရင်တပန်းစီစားတဲ့လူနဲ့တူတယ်တဲ့ဒါဘုဟုတုဒ္ဒပြောပြတာနော်မြတ်စွာဘုရားဟောပြထားတဲ့ဒေသနာ
တပန်းစီစားတဲ့လူကဘယ်လိုတုံးဆိုတော့စားကျင်တာကတော့တလုံးပဲဒါပေမဲ့အောက်ကဒုံးနဲ့ပြစ်ချလိုက်တာဟာဆလင်းကလုံးကျွေသွားကျန်တာတွေကဖြစ်သွားပျက်စီးသွားတပန်းစီစားတဲ့လူလို့ကဲ့ရဲ့ခံရတယ်ဘယ်လိုလူမျိုးလဲနည်းနည်းလေးရှာနိုင်ပြီးတော့အများကြီးသုံးကျင်တဲ့လူကိုနဲ့မတန်မရာတွေသုံးတယ်အများစုကသုံးရဆွဲကြတဲ့နေရာမှာကိုယ်ဝင်ငွေကိုကြည့်ပြီးတော့မသုံးရဘဲနဲ့ကိုယ်ဝင်းကျင်ကိုကြည့်ပြီးတော့သုံးရတာအလွန်လွဲမှားသူကသူပဲလေကိုကကိုပဲသူနဲ့ကိုနဲ့တူကြမလို့ဘူးလေဟုတ်လားအဓိကဘယ်လိုသုံးရမှာလဲကိုယ့်ရဲ့ဝင်ငွေကိုကြည့်ပြီးတော့သုံးရမှာနော်မြတ်စွာဘုရားနည်းနည်းရှာပြီးတော့အများကြီးသုံးတာကိုလည်းမကြိုက်ဘူးအများကြီးရှာနိုင်ပြီးတော့နည်းနည်းလေးသုံးတာကိုလည်းမကြိုက်ဘူးသူအများကြီးရှာနိုင်တယ်သူနည်းနည်းလေးပဲသုံးတယ်နှမျိုးလုံးအားကြည့်ပြီးတော့သိရင်ဘာဖြစ်မှာတော့ဘာကြရရှုံးတယ်သူ့အတွက်အဲ့ဒါကိုမြတ်စွာဘုရားဘယ်လိုပြောလို့ဆိုတော့သူများရဲ့ကဲ့ရဲ့တာကိုအဲ့လူခံရလိမ့်မယ်တဲ့ဒီလူဟာအားကိုးရမဲ့သေသွားရတဲ့လူသနာစရာလွန်ကောင်းတယ်အများကြီးရှာပြီးတော့ဗာလဲသူလည်းဘာမှသုံးမသွားဒီသဘောပြောတာနော်ဒါကြောင့်ပြစ္ဆုတ်ပံဒီဘဝမှာအစဉ်ပြေခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်တမ္ပရာဘယ်နှပါတော့၄ပါးဥဒ္ဌာဏတမ္ပရာထကြွလုံလဝရိယနဲ့ပြည့်စုံရမယ်အာရခတမ္ပရာရထတာလေးကိုမပြည့်စည်အောင်စောင့်ရှောက်တတ်ရမယ်ကလျာဏမိတ်တတမ္ပရာတတ္တသီလစာကပညာအည်အသွေး၄မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပေါင်းတင်ဆက်ဆံရမယ်နော်သမဇီဝိတတမ္ပရာဝင်ငွေနဲ့တွက်ငွေကိုမျှတအောင်ကြည့်ရှုပြီးတော့သုံးဆွဲတတ်ရမယ်ဒါဆိုရင်သေချာပေါက်ဒီလိုဟာဒီဘဝမှာအဆင်ပြေလိမ့်မယ်တဲ့ဒါလူငယ်ပိုင်းလူလက်ပိုင်းကိုအဓိကဥတည်ပြီးတော့ပြောတာနော်ဒီထိုင်းနိုင်ငံမှာကျင်းပတဲ့တရားပွဲတွေမှာကြီးလိုက်ရင်လူငယ်လေးတွေကြီးပဲဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဆက်ပြီးတော့ပြောပြန်တယ်အဲ့ဒီပြည်စုံခြင်း၄မျိုးနဲ့ပြည်စုံလို့ရရှိထားတဲ့ဥစ္စာစည်းစိမ်ချမ်းသာခြင်းတွေဟာအဖြစ်၄မျိုးနဲ့တွေ့ရင်လည်းပျက်စီးသွားအောင်မယ်တဲ့ဟောလာပြန်ပြီအဖြစ်ဘယ်နှမျိုးလုံး၄မျိုးတဲ့အဲ့ဒီအဖြစ်၄မျိုးကိုမြတ်စွာဘုရားဘယ်လိုပြောတော့ဆိုတော့အဋ္ဌိရုဒ္ဓမိမ္မကျူအပြောပါမဲ့နော်သူရာဒုဒ္ဓအယက်သေးတာတောက်စားတယ်မူရစေဝါကျူနော်အခဒုဒ္ဓတဲ့အခဆိုတာကနန်းဒုဒ္ဓဆိုတာစားတာနော်ချဲထိုးတာခုခေတ်မှာနော်ဒီဖုံးထဲမှာဘိန်းမျိုးစုံရှိဟုတ်လားအများကြီးဒီလောင်းကစားကိုသာဝါသနာပါမယ်ဆိုရင်လှုပ်เสียနေပေတွေဟာအကျယ်ကြီးအဲ့ဒါပါတော့အဖြက်တွေဝင်လာတာနော်အဋ္ဌိဒုဒ္ဓအပြောပါမဲ့တယ်သူရာဒုဒ္ဓအရက်တောက်တယ်လွယ်လွယ်လေးပြောတာနော်ဘုံဘုံကဟုတ်လားပြီးတော့ပါတော့အခဒုဒ္ဓလောင်းကစားကျူးတယ်ပါပမိတ်တမိတ်ဆွေပြက်ရှိတယ်မကောင်းတဲ့အမှုအကျင့်ရှိတဲ့အည်အသွေးမရှိတဲ့ညံပြင်းတဲ့လူရဲ့ပေါ်မှာတန်ရုံးတင်ပြတ်နိုင်မှုသူနဲ့ပဲပေါင်းနေဟုတ်လားအဲ့ဒါဆိုရင်သေချာပေါက်စောတော်ကကောင်းခြင်း၄မျိုးကြောင့်ရထားတဲ့ချမ်းသာမှုတွေဟာဒီအဖြစ်၄မျိုးဝင်လာတာနဲ့သေချာပေါက်ပျက်စီးသွားလိမ့်မယ်ဟုတ်ရနော်မြတ်စွာဘုရားအဲ့ဒါကိုဥမာလေးပေးပြီးတော့ပြောတယ်ဟောတစ်ဖက်ဆယ်ကန်ကြီးရှိတယ်တဲ့တစ်ဖက်ဆယ်ကန်ဆိုတာဘုန်းတို့တစ်ဖက်ကချောင်းရှိတယ်အဲ့ဒါကိုဒီအဝါကနေပိတ်လိုက်ရေပြင်းကြီးဖြစ်နေနော်လိုတော့ဖွင့်ချပြီးတော့သုံးမယ်ဒါကိုဘာခေါ်တော့တစ်ဖက်ဆယ်ကန်ခေါ်ဟုတ်လားအဲ့ဒီတစ်ဖက်ဆယ်ကန်ကြီးမှာတဲ့အထက်ကလည်းမိုးတွေရွာနေတယ်ထွက်ပေါက်ကိုလည်းပိတ်ထားမယ်ဆိုရင်သေချာပေါက်ဒီကန်ကြီးဟာရေတွေပြည့်နေအထက်မှာလည်းမိုးမရွာဘူးထွက်ပေါက်တွေကိုလည်းအကုန်ဖွင့်ထားတယ်ဆိုရင်သေချာပေါက်ဒီကန်ထဲမှာရေတွေစက်မှမရှိဟုတ်လားအဲ့ဒါမြတ်စွာဘုရားကစောစောကတမ္ပရာတရား၄ပါးကအဲ့ဒါဝင်ပေါက်အခုပြောတဲ့မိမကျူးတယ်အရက်ကျူးတယ်လောင်းကစားကျူးတယ်မိတ်ဆွေပြည့်ရှိတယ်ဒါပါတော့ထွက်ပေါက်ကြီး၄ပေါက်အဲ့ဒီထွက်ပေါက်၄ပေါက်ကိုမပိတ်နိုင်ဘူးဆိုရင်အပေါ်ကဝင်ပေါက်တွေဘလောက်ပဲအားကောင်းနေနေမဖြစ်သွားမလို့အာမဖတ်တယ်မှာမဟုတ်အမြတ်စွာဘုရားရဲ့မြင်တော်မူတဲ့တပ္ပညုတဉာဏ်နဲ့ကရုဏာရှေ့ထားပြီးတော့ပြောထားတဲ့စကားတွေအခုဘုန်းဘုန်းတို့ဒီပလင်မော်တက်ပြီးတော့ပေးတတ်တို့ကိုပြောနေတယ်ဆိုတာကိုယ်ပိုင်စကားတစ်ခုမှမပါဘူးကိုသိတာမြင်တာဘာမှမရှိဘူးဘုသူစကားတွေကိုယူပြောနေတာတော့မြတ်စွာဘုရားရဲ့စကားကိုယူပြောနေတာနော်ဒါကြောင့်မြတ်စွာဘုရားဟောတဲ့တရားတွေလို့မြတ်စွာဘုရားရဲ့အပေါ်မှာနော်မြင်သည်အထိတရားစကားနားထောင်နေတဲ့အချိန်မှာယုံကြည်မှုကိုအဲ့ဒီအထိမလုပ်ထားရမလို့ပွတ်လွတ်ထားရတယ်ဘုန်းကြီးပြောနေတာမဟုတ်ဒါမြတ်စွာဘုရားပြောနေတာကိုတဆင့်ပြောနေတာလို့ဒီလိုနားလည်ထားရနော်ဒါမှပုတ်ပြီးတော့လေးနက်မှုကရှိမှာဟုတ်လားခုမြတ်စွာဘုရားပြစ္ဆုတ်ပံမှာချမ်းသာခြင်းနဲ့ဆိုရင်ပြည့်စုံမှုဘယ်နှမျိုးနဲ့ပြည့်စုံရမှာတော့၄မျိုးဖြစ်နေပြီနော်စကားတွေဟုတ်လားလုံလဝရိယနဲ့ပြည့်စုံရမယ်စောင့်ရှောက်မှုနဲ့ပြည့်စုံရမယ်မိတ်ကောင်းဆွေကောင်းနဲ့ပြည့်စုံရမယ်ဝင်ငွေထွက်ငွေကိုမျှတအောင်ကြည့်ရှုပြီးတော့သုံးဆွဲတရဒါပြည့်စုံခြင်း၄မျိုးဗမာလိုပြောလိုက်တယ်ဟုတ်လားဒီ၄မျိုးနဲ့ပြည့်စုံတော့လည်းပဲအဖြစ်၄မျိုးနဲ့ပြည့်စုံနေမယ်ဆိုရင်ဘာလို့ဥမာတော့ဆင်းရဲဥမာပဲအဖြစ်၄မျိုးကဘာလဲမိမကျူးတယ်
စံကျင်ဘက်အနေနဲ့မိန်းမအနေနဲ့လည်းယောက်ျားကျူးတယ်ဆိုတာလည်းထည့်ပြီးတော့ပြောရအောင်မယ်ဟုတ်လားဒီကိစ္စကအများကြီးကျေပြန့်တယ်ဒီခေတ်မှာနော်အိမ်တော်ကြီးဖောက်ပြန်တယ်ဒီယုံညံ့တဲ့ကိစ္စတွေဝင်လာပြီဆိုလို့ရှိရင်ဘဝဟာပဲဖြစ်သွားမှာတော့ပျက်စီးမှုတွေကိုရှေ့ရှုမှာပဲဒါကနားလည်ဖို့လိုတယ်နော်မိန်းမကျူးတယ်ပြီးတော့ပါတော့အရက်သေးစားမူရစေဝါဆေးအကုန်လုံးဒီထဲမှာအကျုံးဝင်ဟုတ်လားပင်ကိုစိတ်ကိုပျောက်သွားစေနိုင်တဲ့အလွန်မှဆွဲမဲ့စေတဲ့ကြောက်မွက်ဖွယ်ရာကောင်းတဲ့အဆိုးပေါင်းများစွာရှိတဲ့မူရစေဝါနော်ဟုတ်လားပြီးရင်ပါတော့လောင်ကစားဟိုလည်းကြောက်စရာကောင်းတာပဲနော်လောင်ကစားဟုတ်လားပြီးရင်ပါတော့မိတ်ဆွေပြက်ကိုနာမှာဘလူလူတွေရှိနေတယ်လဲဆိုတာကိုစီစစ်ရမယ်အဲ့ဒီလူတွေထက်ကိုဘာမှအများကြီးပို့ပြီးတော့တားသွားစရာအကြောင်းမရှိဘူးတေချာစဉ်းစားတော့ခုဘုံဘုံပြောတဲ့စကားကိုဝင်းကျင်မှာဘလူလူတွေဝိုင်းနေတာလဲတနည်းအားဖြင့်ကိုကဘယ်ဝင်းကျင်ထဲမှာတိုးဝင်နေတာလဲအဲ့ဒီဝင်းကျင်ထက်ကိုဘာမှတာအောင်မလုပ်နိုင်ဘူးပတ်ဝင်းကျင်ရဲ့လွှမ်းမိုးနိုင်မှုဟာအလွန်အားကြီးတယ်ဒါကြောင့်မင်္ဂလာတုတ်ကိုမြတ်စွာဘုရားဟောတဲ့အခါမှာဘာကျင်စာဟောတော့အေးလောက်ပါဟောနာတယောက်တော်တော်ဟုတ်တယ်နော်အသေဝနာစာအလာနံနော်မိုင်မဲတဲ့ညံမရှိတဲ့လူနဲ့အပေါင်းတင်မလို့ရကိုယ့်ရဲ့အည်သွေးတွေဆွဲချခံရတယ်လို့ကြားသွားလိမ့်မယ်ဟုတ်လားအည်သွေးရှိတဲ့လူကောင်းမွန်တဲ့လူနဲ့ပေါင်းတင်ဆက်ဆက်မှုပြုရင်ကိုယ့်ရဲ့အည်သွေးတွေဟာမြောက်တင်လိုက်တယ်လို့မြင့်သွားဒါတဘာဝပဲဘုန်းတို့ကပဝင်းကျင်ရဲ့ရိုက်ခတ်မှုကိုဘလို့မှမလွန်ဆန်နိုင်ဘူးအတူခိုးကလည်းအလွန်မှမြန်တဲ့အမျိုးအစားလူဆိုတဲ့အမျိုးအစားကကိုစိတ်ထဲကအတူခိုးလိုက်တယ်လို့မသိလိုက်ခင်မှာကိုပဲအတူကခိုးပြီးသားနော်ဒါစိတ်ပညာရှင်တွေပြောထားတာအများကြီးရှိတယ်ဟုတ်လားထားတော့အဲ့တော့ပြောရင်တာကဘာတော့မိမကျူးမယ်အရက်ကျူးမယ်လောင်ကစားကျူးမယ်မိတ်ဆွေပြက်ရှိမယ်ဆိုရင်ဘာဖြစ်နေပြီတော့အဖြက်တွေဝင်နေပြီနော်ထွက်ပေါက်တွေဘာဖြစ်နေတော့အားကောင်းနေပြီဘလောက်ပဲရှာနိုင်ဘလောက်ပဲအစွမ်းစားတွေရှိဒီဘက်ကရိုးပေါက်ကြီးကအကျယ်ကြီးဖြစ်နေမှတော့ဘာဖတ်တယ်ဟုတ်လို့အမှဖတ်မတင်တော့အဲ့ဒါပြစ္ဆုတ်ပံကြီးပွားကြောင်းချမ်းသာကြောင်းတရား၄မျိုးကိုအဲ့လိုမြတ်စွာဘုရားစိတ်ရှိလေးရှိဟောတယ်တရားကဒီတင်ပြီးပြီလားမပြီးဘူးတရားတောင်းတဲ့လူကဘယ်လိုတောင်းထားတာတော့သေရအောင်မှာသေပြီးတဲ့နောက်မှာလဲဘဝတစ်ခုကဆက်ပြီးတော့ဖြစ်အောင်မှာအဲ့ဒါကြောင့်မလို့ဆက်ဖြစ်မဲ့ဘဝမှာကောင်းမွန်ခြင်းနဲ့ချမ်းသာခြင်းနဲ့အဆင်ပြေခြင်းနဲ့မနေ့ဖြန်ဆိုတာသေချာပေါက်တွေးကြုံရမှာဖြစ်တယ်လို့နောက်ဘဝဆိုတာသေချာပေါက်တွေးရမှာနော်အဲ့ဒါကိုနည်းနည်းယုံကြည်ရလားကိုပြန်မေးခွန်းထုတ်အဲ့ဒီကိစ္စကိုနည်းနည်းယုံကြည်သလားမေးခွန်းထုတ်ရမယ်နော်အဲ့ဒီကိစ္စကိုမယုံကြည်ဘူးဆိုရင်ဘာသာရေးကဘာမှကိုလုံနေကြအကြောင်းမရှိဘူးလာမဲ့အနှစ်30 40ကိစ္စနဲ့တို့ဘလို့နေဘာဖြစ်ဘာမှသိအရေးမကြည့်ဟုတ်လားပြဿနာကဘဝကသေးပြီးရင်မပြီးလို့ပြဿနာဖြစ်နေတယ်သေးပြီးရင်မပြီးဘူးကိုကဘလို့ထင်းသဘာဝတရားပြီးကိုမပြီးဘူးအရင်ဘဝကဘဝတစ်ခုခုမှဖြစ်ခဲ့ပြီးတော့အဲ့ဒီဘဝပျက်စီးပြီးတော့ဒီဘဝဆက်ဖြစ်တာလို့အဲ့ဒီအမှန်တရားကိုယုံကြည်တယ်မဟုတ်လားအဲ့လိုယုံကြည်တဲ့လူကကဘာမှာနည်းနည်းလေးတို့ဟာဒီဘဝမှာစဖြစ်လာတယ်ဆိုတာအရင်ဘဝတစ်ခုကပြက်ပြီးတော့ဒီဘဝဆက်ဖြစ်တာလို့တို့ကအဲ့လိုယုံကြည်ထားတာဟုတ်တယ်မဟုတ်လားကဘာမှာရှိတဲ့လူအများစုကြီးကအဲ့ဒီလိုယုံကြည်တာမဟုတ်ဘူးဘဝတွေဘာလို့ဖြစ်နေအောင်ဆိုဘဝတွေကဖျားဖစင်းထားလို့ဖြစ်တာလို့ယုံကြည်တာဒါသူတို့ယုံကြည်မှုကိုပုတ်ခတ်တာမဟုတ်ဒီလိုယုံကြည်တယ်ဒီလိုယုံကြည်နေကြတယ်လို့ပြောတာမှန်တယ်မှားတယ်ဝေဖန်တာမဟုတ်ဒါပေမဲ့ဘုံဘုံတို့ကအဲ့ဒီယုံကြည်မှုထဲမှာပါသလားမပါဘူးတို့ဖျားဖြစ်တယ်ဖျားဒါဒီနေ့ကစုံလာပြည့်လို့နေမျိုးမှာဖျားဖြစ်ခဲ့တယ်ယုံကြည်ထားကြတယ်နော်ဖျားဖြစ်တော့မြတ်စွာဘုရားဖျားဖြစ်မဲ့ညမှာပုပ္ပေနိဝါဒနုဒတိညာဖေဘစက္ခုညာအတဝခယညာဆိုပုတိအာဝိဇ္ဇာ၃ပါးကိုရတယ်လို့တို့ကယုံကြည်ထားအဲ့ဒီညာ၃ပါးထဲမှာပုပ္ပေနိဝါဒနုဒတိညာဆိုတာဘာကိုပြောတာတော့ဖြစ်ခဲ့ပြီးသားဘဝအစဉ်ကိုပြန်လဲအောက်မေ့သိနိုင်မြင်နိုင်တဲ့ညာမနေ့တုန်းကငါဘယ်နာမှာဘယ်သူနဲ့ဘလို့စကားပြောတော့ဘလို့တွေဘာတွေလုပ်ခဲ့တာလို့သိတယ်လို့မျိုးအရင်ဘဝတွေကိုပြန်ပြီးတော့သိဘုံဘုံတို့သိသလားဒါပေမဲ့တချို့လူဝင်သားတွေရှိရနော်ဟောစိတ်ဝင်စားတွေကရမ်းကောင်းတယ်ဒီကိစ္စကဘုံဘုံတို့ရဲ့ဘာသာတရားမှာအခြေခံအကြဆုံးသိထားရမယ့်အမှန်တရားပဲငါဟာအခုမှဘဝကနေထဖြစ်လာတာမဟုတ်အရင်ဘဝပေါင်းများစွာကိုနော်ဖြစ်ပေါ်ပြီးတော့ပျက်စီးပြီးတော့ဖြစ်ပေါ်ပြီးတော့ပျက်စီးပြီးတော့တနည်းအားဖြင့်မွေးတယ်သေတယ်မွေးတယ်သေတယ်ဒီနည်းနဲ့လာခဲ့တာအခုဘာဖြစ်တော့မွေးတယ်ဆိုတဲ့မွေးတာနဲ့သေတာရဲ့ကြားမှာနေတယ်ဆိုတဲ့အခန်းထဲမှာဘာဖြစ်နေတော့ရောက်နေတယ်ဆိုတာကြီးကအမြဲထားပါလားဟောသေတယ်ဆိုတာကြီးကလာမှာနော်ဘယ်ချိန်လာမလဲလို့ဘယ်သူသိတယ်လဲဘာလို့မသိတာလဲဆိုတော့
လူဝါကြီးကိုနေဖို့အတွက်အချောင်းတရားတွေဘလောက်လုတ်ခဲ့တယ်ဆိုတာကိုမသိနိုင်လို့အချောင်းကိုမသိလို့အကျိုးကိုမသိနိုင်ဘူးဥပမာရေဦးတဲ့ရေကိုတစ်ခွက်ပြီးတစ်ခွက်ခတ်ခတ်တောက်တယ်ဒီရေဘယ်တော့ကုန်မလဲလို့မေးတယ်ဆိုရင်ဘယ်လိုဖြေမလဲဒီရေဦးထဲမှာအစတွေကစရေတွေဘလောက်ရှိတယ်လဲဆိုတာကိုသိမှရေပဲချိန်ကုန်မလဲဆိုတာကိုသိနိုင်တယ်ဟုတ်တယ်မဟုတ်လားခုလူတိုင်းရဲ့ဘဝရေဦးထဲမှာဒီဘဝမှာနေဖို့အတွက်အချောင်းတရားတွေကတစ်ခုဖြစ်တဲ့ကံတရားဘလောက်ထည့်ခဲ့တယ်လို့ဘယ်သူမှမသိဘူး။နောက်ဖျောင်းနိုင်လေးတွေထွန်းထားတယ်ဘယ်ဖျောင်းနိုင်ကဘယ်အချိန်မှငိမ့်မှလဲလို့မေးရင်ဟာဘယ်ဖျောင်းနိုင်ကဘလောက်ရှည်တယ်လဲဆိုတာကိုအရင်ပြောအောင်လို့ပြောရလိမ့်မယ်။ဟုတ်တယ်မဟုတ်လား။ဘယ်ဖျောင်းနိုင်ကဘလောက်ရှည်မှမသိဘဲနဲ့ဘယ်ဖျောင်းနိုင်ကအရင်ငိမ့်လိမ့်မယ်ဘာမှပြောလို့မရဘူး။ဒါပေမဲ့ဘဝဆိုတာကလည်းအရင်ကလွန်မှစမ်းကြည့်။ဖျောင်းနိုင်အရှည်ကြီးရှိလဲငိမ့်သွားတယ်။ဘာလို့ငိမ့်သွားလေတိုင်းလို့ဒါမှမဟုတ်မလိုချင်တော့လို့ငိမ့်သက်လိုက်လို့လူဘဝမှာလည်းပဲနေဖို့ကံတရားတွေရှိသေးတယ်တက်တန်းတွေရှိသေးတယ်သို့တော့ရုပ်တရက်ဥပ္ပစေရကကံဖြတ်လို့တရားတာတွေမရှိဘူးလားစမ်းကြည့်နော်တော့ပြောရင်တာကဘာတော့အရှင်ဘဝတွေဖြစ်ခဲ့တယ်ဆိုတာကိုယုံကြည်တယ်နော်အဲ့လို့ဆိုရင်ဘဝဟာသေးပြီးရင်မပြီးဘူးနောက်ဘဝဆက်ဖြစ်လိမ့်မယ်ဆိုတဲ့အမှန်တရားကိုလည်းပဲယုံကြည်ပြီးသားဖြစ်သွားတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မလို့ဘုံဘုံတို့တွေဟာဘဝတန်တရားမှာစိတ်ကောင်းနှလုံးကောင်းဆိုတဲ့ကံတရားကောင်းကိုမထူထောင်မင်းနဲ့သွားရင်အလွန်ဆင်းရဲလိမ့်မယ်လို့နားလည်ထားတဲ့အတွက်ကြောင့်အရှိကြည့်ပြီးတော့ကိုယ်စိတ်ကလေးကိုကောင်းအောင်တနည်းအားဖြင့်ကိုယ့်ရဲ့ကာယကံမှုဝစီကံမှုကိုကောင်းအောင်ဘုံဘုံတို့မလုပ်ကြရတော့ကြိုးစားကြရတယ်။သိပြီးကြတဲ့ဆိုရင်ဘာမှလေးလေးနက်နက်ကြီးဆက်ပြီးတော့တွေးနေစရာလုပ်နေစရာအကြောင်းကိုရှိသဘောပေါက်ရဲ့လားအခုဒါကို तू မြင်လို့မေးတာနော်အဲ့ဒီပုံနာဟာကံရဲ့အကျိုးနော်တန်တရားအမြင်မှန်ကန်တဲ့အယူဆရှိတဲ့ပုံနာတစ်ယောက်ဆိုတာသူ့ရဲ့မေးခွန်းကိုကြည့်ရင်မှတ်လို့ရတယ်နော်အဲ့ဒီခါကပုံနာတွေဆိုရင်သူတို့သေလို့ရှိရင်ဗြဟ္မပြည်ရောက်မယ်သူတို့ဗြဟ္မာကိုကိုယ်ဝယ်သေရင်ဗြဟ္မာဖြစ်မယ်လို့ပဲယုံကြည်တာနော်ဒီခေတ်မှာလည်းပဲသူတို့ကိုယ်ဝယ်တဲ့ဘုရားကိုယုံကြည်ရင်သေရင်ကောင်းကင်ဘုံရောက်မယ်မယုံကြည်ရင်ငရဲရောက်မယ်လို့အဲ့ဒါလိုယုံကြည်ထားတဲ့လူတွေအများစုမရှိဘူးလားဘုန်းဘုန်းတို့ကအဲ့လိုယုံတဲ့အထက်ပါလားဘုန်းဘုန်းတို့ကဘယ်လိုယုံကြည်ထားကြတာတော့ငါစိတ်ကောင်းနှလုံးကောင်းများရှိရင်ကောင်းတဲ့ဘဝရောက်မယ်ငါစိတ်ယုံမှများရင်ဆိုးတဲ့ဘဝရောက်မယ်အဲ့လိုယုံကြည်ထားတာနော်တကယ်အမှန်တရားကြီးကအဲ့ဒီတိုင်းပဲမြတ်စွာဘုရားလက်ထက်ကအတိဗန္ဒကပုဒ္ဒါဆိုတဲ့ရွာကြီးတယောက်ရှိအဲ့တော့ဒီနေ့မြတ်စွာဘုရားကြီးလာပြီးတော့မြတ်စွာဘုရားကိုမိကုန်းတစ်ခုမေးတယ်မြတ်စွာဘုရားတဲ့မှော်ပန်းကိုပန်းပြီးတော့ရေကြရားထဲမှာရေထည့်ပြီးတော့နောက်ချေးနဲ့မြေကြမ်းမြေစာပင်တွေစိုက်ပြီးတော့ရေလောင်းပြီးတော့ဆူတောင်းကြတဲ့ပုံနာတွေရှိထင်မိထင်ရအယူဆမျိုးစုံနော်အဲ့ဒီပုံနာတွေကိုပူဇော်မယ်ဆိုရင်အဲ့ဒီပုံနာတွေကသူတို့ကိုပူဇော်တဲ့လူတွေကိုသေပြီးတဲ့နောက်မှာကောင်းတဲ့ဘဝရောက်အောင်ပို့နိုင်တယ်လို့ပြောကြတယ်တဲ့မြတ်စွာဘုရားဟာတတ္တဝါတွေရဲ့ပုံမှာအလွန်တနာကျင်တာတဲ့လို့တပည့်တော်ကြားဘူးတယ်မြတ်စွာဘုရားလည်းမြတ်စွာဘုရားကိုပူဇော်တဲ့လူမြတ်စွာဘုရားကိုယုံကြည်တဲ့လူမြတ်စွာဘုရားရဲ့တပည့်တာဝကတွေကိုသေပြီးတဲ့နောက်မှာကောင်းတဲ့ဘဝကိုရောက်အောင်မပို့နိုင်ဘူးလားလို့မေးဒုက္ခကအယူဆတစ်ခုကိုတင်ပြပြီးတော့မေးတာနော်ပြီးတော့မြတ်စွာဘုရားကတခါကြီးတင့်ုံကဥပမာနဲ့ပဲပြောမယ်ဟုတ်လားလူတွေကံကြီးတကံရဲ့ဘေးကံပေါင်ရုံးမှာဝိုင်းရက်ပြီးတော့အဲ့ဒီရေကံပြင်ကြီးတွေကိုကြောက်ခဲတုံတုံပြစ်ချလိုက်ကြောက်ခဲဆိုတော့ရေတဲ့တိတ်သီးစများတဲ့အခါကျတော့ချလိုက်တာနဲ့ဘာဖြစ်သွားမှာတော့နစ်သွားမှာပေါ့အဲ့ဒါကိုကံပေါင်မှာရှိတဲ့ရက်နေကြတဲ့လူတွေကကြောက်ခဲကြီးရေပေါ်ပေါ်ပါစီလို့ဝိုင်းပြီးတော့ပြင်းထန်တဲ့ဆန္ဒနဲ့နှုတ်မြက်ပြီးတော့ဆူတောင်းကြမယ်ဆိုရင်အဲ့ဒီကြောက်ခဲကြီးရေပေါ်ပေါ်လာမလားတဲ့မပေါ်ပါဘူးဖြစ်စီကျင်တာကဖြစ်စီကျင်တာတတ်တတ်ဖြစ်เสียရှိတဲ့တိုင်းဖြစ်သွားတာကတတ်တတ်ပဲဒါပဲကျုပ်တို့ဆန္ဒတွေနဲ့ကျုပ်တို့ဖြစ်ချင်တာတွေနဲ့တကယ်ဖြစ်နေတာတွေကထပ်တူမကြတာပဲများပါတယ်ကျုပ်တို့ဆန္ဒတွေကတော့ဘာတော့ကောင်းတာတွေအကုန်ရချင်တယ်နော်မကောင်းတာတွေဘာမှမဖြစ်ချင်ဘူးကျုပ်တို့ဆန္ဒတွေဟုတ်တယ်မဟုတ်လားဒါပေမဲ့အဲ့ဒီဆန္ဒတွေပြည်ချင်းမပြည်ချင်းဆိုတာကောင်းတာတွေရဖို့အတွက်အကြောင်းတရားဘလောက်ကိုလှုပ်ထားတယ်လဲမကောင်းတာတွေမရဖို့အတွက်အကြောင်းတရားဘလောက်ကိုလှုပ်ထားတယ်လဲဆိုတာပေါ်မှာမူတည်တယ်တနည်းအားဖြင့်မကောင်းတာတွေမရဖို့အတွက်မကောင်းတဲ့အကြောင်းတရားတွေကိုဘလောက်ရှောင်ထားတယ်လဲဆိုတာမူတည်ဟုတ်လားမဆင်းရဲခြင်းမှုဆိုရင်ဆင်းရဲခြင်းရဲ့အကြောင်းဘယ်လိုမှာတော့ဘုရားချမ်းသာခြင်းနဲ့ဆိုရင်ချမ်းသာခြင်းရဲ့အကြောင်းတရားနဲ့ဘယ်လိုမှာတော့ပြည့်စုံအောင်အဲ့ဒါမြတ်စွာဘုရားကကြောက်ခဲကိုရေထဲချတဲ့ဥမာပေးတာနော်မကောင်းတဲ့စိတ်ဓာတ်တွေအရင်ခံပြီးတော့မဟုတ်တာတွေတွေးမယ်မမှန်တာတွေပြောမယ်မသိတော်တာတွေလုပ်မယ်ဆိုရင်သိတဲ့အခါမှာသူ့ကိုချစ်မြတ်လို့ကြတဲ့ပုံကိုယ်တွေကကောင်းတဲ့ဘဝရောက်ပါစေလို့ဝိုင်းဝန်းပြီးတော့တောင်းတတော်လဲပဲဒီလူဟာကောင်းတဲ့ဘဝရောက်သွားကြတဲ့အကြောင်းမရှိဘူးတခါဒီရေကန်ထဲမှာပဲထောပတ်အိုးတိုးကိုရိုက်ခွဲချလိုက်ဟုတ်လားဦးကျန်ပဲတွေဟာရေထဲနှစ်သွားထောပတ်စီတွေကတော့ရေထက်သိပ်သီးမှုနည်းတဲ့အတွက်ကြောင့်ရေမျက်နှာပြင်ပေါ်မှာအစီတွေနဲ့ဝေ့ဝဲပြီးတော့နေမယ်ပေါ့နော်
အဲ့ဒါကိုကံပေါင်းမေးမှဝိုင်းဝန်းရက်နေကြတဲ့လူတွေကဒီထောပတ်စီတွေရေထဲနစ်ပါစီရေထဲနစ်ပါစီလို့ဆုတောင်းမယ်ဆိုရင်ထောပတ်စီတွေကရေထဲနစ်သွားမလားနစ်မသွားဘူးရေထဲနစ်တဲ့အမျိုးမဟုတ်ကြောက်ခဲဟာရေထဲပေါ်တဲ့အမျိုးမဟုတ်မကောင်းတဲ့စိတ်နဲ့လှုပ်ထားတဲ့ပြောထားတဲ့တွေးထားတဲ့ကံတရားတွေဟာကောင်းတဲ့ဘဝကိုရစေတတ်တဲ့အမျိုးအစားမဟုတ်ဟုတ်လားကောင်းတဲ့စိတ်နဲ့ပြောမယ်တွေးမယ်လုပ်မယ်ဆိုရင်ဒီကံအမျိုးအစားဟာရည်တဲ့နစ်တက်တဲ့အမျိုးအစားမျိုးမဟုတ်ဘဝထဲမှာနစ်သွားကြအကြောင်းမရှိဘူးဒီသဘောကိုပြောတာနော်အဲ့တော့ဘုန်းဘုန်းတို့တွေကဘယ်လိုယုံကြည်ထားတာတော့အရင်ဘဝတွေဘဝပေါင်းများစွာဖြစ်ခဲ့တယ်အစဆိုတာကိုမစဉ်းစားနဲ့နော်ဟုတ်လားအစကမမြင်နိုင်လောက်အောင်ရှည်လျားလှပြီမသိနိုင်လောက်အောင်ရှည်လျားလှပြီလို့ဘုရားဟောတာဘုရားရောက်လာတာတော့ဒီသတော်တွေကဘုရားစဖြစ်တာတော့အစကိုမသိလို့မကျင်နိုင်တဲ့လူတွေအများကြီးရှိအဲကြောင့်မလို့တချို့ကလည်းကြမ်းပန်ပြီးတော့ဘုရားလှုပ်ထားတာနေမှာပေါ့ကွာလို့ပြောလိုက်တာဖြစ်ကောင်းဖြစ်မယ်ပေါ့ဒါဘုံဘုံစဉ်းစားကြည့်တော့နော်အဲ့ဒီဘုရားဘယ်သူကလှုပ်ထားလဲဆိုတာကိုမှဆက်မတွေးဘူးလားလို့လည်းဒီလိုလဲတွေးကြည့်မိဟုတ်လားခုဆိုရပါစို့ကောင်းငယ်မှာရှိတဲ့နော်ဂျိုတွေနေဆိုတဲ့နော်ကျယ်တွေနော်စัจ java လားအနန္တရှိတယ်တို့သူဒီတိုင်းဖြစ်နေတာပဲလေလောကကြီးကယုံနံသဘာဝတရားတွေကအလွန်မှစမ်းကြယ်တဲ့သဘာဝတို့သူဒါလောက်ကြာတော့ဘယ်တော့မှဖြစ်နေတယ်ဆိုတဲ့အစကိုဘုန်းဘုန်းတို့တွေဟာသိနိုင်လောက်အောင်ဉာဏ်မရှိဆိုကြပါစို့မြတ်စွာဘုရားဘယ်လိုဟောလဲစကားတွေကရောက်မိရောက်နေပြီပြောမှတော့ပိုင်နိုင်အောင်ပြောမှရမယ်တတ္တဝါတူတယောက်ရဲ့အစကိုဆိုကြပါစို့ဒီတတ္တဝါဒီဘဝမရောက်ခင်ကဘယ်ဘဝအဲ့ဒီဘဝမတိုင်ခင်ကအဲ့ဒီဘဝကိုတဘဝပြီးတော့နောက်ဆုံးပြီးမြတ်စွာဘုရားကြည့်မယ်ဆိုရင်မြတ်စွာဘုရားပြိဋိဘန္တာဆန်းသွားမယ်ဒီတတ္တဝါရဲ့အစဘဝကိုမသိနိုင်အဲ့လောက်ရှည်လျားပြီလို့ပြောတာနော်ဒေသနာတစ်ခုမှာမြတ်စွာဘုရားပေးတဲ့ဥမာလေးအလွန်မှမျက်နှိုးစရာကောင်းလူတယောက်ကိုမြားမှန်တယ်ဆိုကြပါစို့မြားမှန်တဲ့ချိန်မှာနိစ္စယဆွေတွေမျိုးတွေမိတ်ဆွေပေါင်းသိန်းတွေရောက်လာဟာငါတို့လူမြားမှန်တယ်ဘာလို့မလုပ်ဒီကိစ္စအဲ့ဒီမြားတန်ဆွဲနှုတ်ရမှာပေါ့စိတ်ကူးရမှာပေါ့အဲ့ဒါအရင်လုပ်ရမှာနော်အဲ့ဒီမြားတန်ကိုဆွဲမနှုတ်ဖဲနဲ့ဒီမြားဘယ်သူကပြစ်လိုက်တာတော့ဘယ်ကလာတာတော့ဘာကြောင့်ပြစ်တာတော့ဒီမြားကဘာဝါနဲ့လှုပ်ထားတာတော့နောက်ကငှက်မီးကဘာငှက်ရဲ့အမီးတော့ဘလို့ရန်ညွန်းနဲ့ပြစ်တာတော့ပြစ်တဲ့ကောင်ကယောက်ျားလားမိန်းမလားစီစစ်နေမယ်ဆိုရင်ဒီကောင်ဘာလုပ်တော့သိမယ်အကြီးကြီးလုပ်ရမှာပဲလုပ်လဲမြားတန်ကိုဆွဲနှုတ်ပြီးတော့စီးကူးရမယ်အလုပ်ပဲဟုတ်တယ်မဟုတ်လားအခုဘုန်းဘုန်းတို့ရထားတဲ့ဘွာကြီးဆိုတာကတကယ်တမ်းကဒုက္ခသစ္စာသဘောမကောင်းတဲ့သဘာဝတဖြည်းဖြည်းနဲ့အိုမင်းရင့်ရော်လာပြီးတော့နာကျင်ခံခတ်မှုတွေများပြီးတော့ပျက်စီးသွားမယ်ဒါရေဘူးရသဘောကိုပြောတာတချို့တရားဆိုရင်နာကျင်ခံခတ်မှုကိုမခံစားရဘဲနဲ့အိုမင်းရင့်ရော်မှုကိုမတွေ့ကြုံရဘဲနဲ့ရုပ်တရက်ပြုံးကနေပြတ်သွားတာမရှိဘူးလားသိခြင်းတရားဆိုတာကငါအိုပြီးမှသိမယ်နာပြီးမှသိမယ်လို့တခါတည်းရစောင့်ဆိုင်နေတာမရှိဘူးအိုခြင်းသဘောကမှသူ့အချိန်ကြမှာအိုတာနာခြင်းနဲ့သိခြင်းကအချိန်ကြတယ်မကြဘူးဆိုတာသူ့မှာမရှိဘူးနာခြင်းတဲ့ချိန်နာမယ်သိခြင်းတဲ့ချိန်သိမယ်ဟုတ်တယ်မဟုတ်လားအဲ့တော့ဒီလိုမသေးကြတဲ့အနေအထားမျိုးမှာကိုကဘွာကြီးကဘယ်တော့မှစဖြစ်တာတော့ဘာတော့အစကိုမသိနိုင်တာကြီးကိုနော်သိလည်းပဲသိအကျိုးမရှိတဲ့ကိစ္စကြီးကိုဘုံဘုံတို့ကစဉ်းစားနေမယ်ဆိုရင်ကိုယ်သာလင်ဘာဖြစ်မှာမလို့သိပြီးတော့ဒုက္ခရောက်သွားလိမ့်မယ်ကောင်းတဲ့အလုပ်ကိုလုပ်လိုက်ရမှာမဟုတ်ဘူးအဲ့တော့မြားမှန်ခံရတဲ့လူကိုလုပ်ပေးရမယ့်အလုပ်တွေဘာလဲလို့မေးရင်ဒီမြားကိုမြန်မြန်ဆွဲနှုတ်ဖို့ပဲမြန်မြန်ဆေးကုဖို့ပဲဒါပဲဟုတ်တယ်မဟုတ်လားအဲ့တော့ဒီဘဝကြီးကပြဿနာကြီးဒါကိုကျုပ်တို့အစဉ်ပြေအောင်ဖြေရှင်းဖို့ပဲနော်ဘုရားပွင့်လာတယ်ဆိုတာဘဝပြဿနာကိုပြေလည်အောင်ဖြေရှင်းပေးဖို့အတွက်ဘုရားပွင့်လာတာတကယ်တမ်းကတော့ဘဝကရလာရင် तू ဟာပြဿနာပဲဖြစ်နေတာအိုမဲနာမဲသေးမဲချစ်တဲ့လူတွေနဲ့ကွဲမဲနောက်ဆုံးမကြည်မနဲ့စိတ်တိုင်းမကြပဲနဲ့မျက်ရည်နဲ့ဘဝဟာအဆုံးသတ်တာပဲဘဝရဲ့သဘောဆိုတာတကယ်တမ်းကျုပ်တို့ကညံတုံးလို့ဘဝရဲ့ဖြစ်စဉ်တွေကိုအမှန်တိုင်းမသိကြမမြင်ကြဘဝရဲ့ဖြစ်စဉ်ဆိုတာအကောင်းမဟုတ်ဘူးအဲ့ဒါကိုရက်တန့်ပြင့်နိုင်မှဘဝဖြစ်စဉ်ဟာပြေလည်နေပေါ့နော်ဒါဘဝကိုပြေလည်အောင်ဘယ်လိုလုပ်ရမှာတော့ဘဝရနေရင်တော့မပြေလည်ဘူးဒါဒီစကားကရုပ်တရက်ဒီလူငယ်တွေကနားလည်ကောင်းမှနားလည်မို့နော်ဘဝရနေတာကိုကမပြေလည်မှုကြီးကိုရထားတာအဲ့ဒါအမှန်တရားပဲပြေလည်ခြင်းနဲ့ဆိုရင်ဘာလုပ်ရမလို့ဘဝမရအောင်ကိုလုံးမပြေလည်ပါဘဝဟာပြေလည်တဲ့အမျိုးမဟုတ်ဘူးဘဝဟာပြဿနာတုံးပဲတကယ်ကဘဝဟာပြေလည်နေတဲ့အမျိုးမဟုတ်ဘူးနော်ပတ်စံရှိတဲ့လူတွေကိုကြည့်ပြီးတော့ကိုကပတ်စံမရှိလို့မပြေလည်နေတာဆိုရှိရင်ပြေလည်မယ်ထင်နေတာဒါအလွန်မှလွဲမှားတယ်ဟောနော်ကိုမသိဘဲနဲ့ရမ်းတာပေါ့ဟုတ်လားအဲ့တော့ပြောနေတာကဘာတော့ဘဝပြဿနာတွေပြေလည်ဖို့ဆိုရင်ဘဝမဖြစ်မှသာလေဘဝပြဿနာတွေဟာချုပ်ငြိမ်းသွား
ဘဝမဖြစ်ဖို့ဆိုလို့ရှိရင်ဘဝရဲ့ပုံမှာမမောမှုကင်းမှဘဝဆက်မဖြစ်မှာဘဝရဲ့ပုံမှာမမောမှုကင်းဖို့ဆိုရင်ဘဝဟာဆင်းရဲခြင်းမျှပဲဆိုတဲ့ဘဝရဲ့ဒုက္ခသစ္စာတစ်ပုဒ်ကိုပိုင်းခြားပြီးတော့သိနိုင်မှဘဝရဲ့ပုံမှာဖြစ်ပေါ်နေတဲ့မမောမှုလောဘဟာငြိမ့်သွားခုနတုန်းကစကားလေးဆက်ဆက်မှုလေးကြမ်းနေတယ်ဘဝတွေဖြစ်ခဲ့တယ်နောက်ထပ်လည်းဆက်ဖြစ်အောင်မယ်နောက်ထပ်လည်းဆက်ဖြစ်အောင်မယ်အမှန်တရားကဒီတိုင်းသွားနေဘာလို့ဘဝတွေကတဘဝပြီးတဘဝဆက်ဖြစ်နေတာတော့ကဲဘဝဘာလို့ဖြစ်လို့ဆိုဖြစ်ခြင်းလို့ကိုဖြစ်နေတာမဖြစ်ခြင်းတဲ့တနေ့မဖြစ်ဘူးမရခြင်းတဲ့တနေ့မရကိုကျတို့မှာဖြစ်ခြင်းတဲ့စိတ်ရခြင်းတဲ့စိတ်တွေကမုန်းမော်နေဘာလို့ဖြစ်ခြင်းတဲ့စိတ်ရခြင်းတဲ့စိတ်တွေကမှုန်းထူနေအောင်ဖြစ်နေတာတော့ဒုက္ခသစ္စာလို့မှမသိတာဘူးဘဝရဲ့အမှန်တရားကိုမသိဘဝတကယ်တမ်းကဆင်းရဲခြင်းသဘောဖြစ်နေတာကျတို့ကသိကိုမသိဘူးအခုသတိပဋ္ဌာန်တရားအထုတ်ကြတယ်ဝိပဿနာတရားအထုတ်ကြတယ်ဆိုတာဘဝရဲ့ဒုက္ခသစ္စာဆင်းရဲခြင်းအမှန်တဘာဝကိုသိအောင်မြင်အောင်ကြိုးစားတာသူ့ကိုသိရင်သိတော့ဉာဏ်ထက်တယ်လို့ဆိုရတယ်နောက်ပိုင်းပြောမယ့်ကိစ္စကအဲ့ဒါပါလာလိမ့်မယ်ဟုတ်လားအဲ့တော့ဒီနေရာမှာပြောနေတဲ့စကားအစဉ်ကပါလေဘဝတွေကဘာလို့ဆက်ဆက်ဖြစ်နေတာလဲလို့မေးရင်လောဘကြောင့်ဆက်ဆက်ဖြစ်နေတယ်ဘာရဲ့ပုံမှာဖြစ်တဲ့လောဘလဲလို့မေးရင်ဘဝရဲ့ပုံမှာဖြစ်နေတဲ့လောဘပဲဘာလို့ဘဝရဲ့ပုံမှာလောဘကဖြစ်နေတာတော့ဒုက္ခမှမသိလို့ဒါပြောတာနော်အဲ့တော့ဒုက္ခမှမသိတာဘာလို့ခေါ်တော့အဝိဇ္ဇာစာလို့ခန့်ခန့်ညာညာပြောတော့ဘယ်လိုပြောတာတော့သစ္စာလေးပါးကိုမသိတာကိုအဝိဇ္ဇာလို့ဘုရားဟောတယ်ဒုက္ခေအညာဏဒုက္ခသမုဒိအညာဏဒုက္ခនិရောဓေအညာဏဒုက္ခនិရောဓဂามိနိပရိပရာယေအညာဏနော်ပါဠိတွေရွတ်နေရအများကြီးရှုထွေးနေလိမ့်မယ်ဟုတ်လားအဝိဇ္ဇာဆိုတာဘာပြောတာတော့ခန္ဓာဟာဆင်းရဲတယ်ဆိုတဲ့အမှန်တရားကိုမသိတာအဝိဇ္ဇာမသိတဲ့အတွက်ကြောင့်ဒီခန္ဓာကိုဘုန်းဘုန်းတို့ကနှီးမျိုးစုံနဲ့တွေ့တာမမုန်းမှုရှိကိုရှိနေတယ်ကတ်နေတယ်ညှိနေတယ်လုံးဝမစွန့်ခွာနိုင်ဘူးသူ့ပေါ်မှာတန်ရောစဉ်အပြည့်ရှိအဲ့ဒါကြောင့်မလို့ဘွားတွေကဆက်ဆက်ရကဲဖြေတတ်ပြီလားဘွားတွေဘာလို့ဆက်ဆက်ဖြစ်တာတော့လောဘကြောင့်ဖြစ်တာလို့တလုံးနဲ့ဖြေနော်အဲ့ဒီလောဘဘာကြောင့်ဖြစ်တာတုံးလို့မေးရင်အဝိဇ္ဇာကြောင့်ဖြစ်တယ်မသိလို့ဖြစ်တယ်ဘာလို့မသိတာတုံးဆိုတော့ဘဝရဲ့ဆင်းရဲတဲ့အမှန်တရားကိုမသိလို့ဖြစ်တယ်ဟုတ်ပြီအခုဒီလူတွေရောအခုပြောနေတဲ့လူရောဘဝရဲ့ပုံမှာလောဘကအပြည့်ရှိနေဟုတ်လားဒါကြောင့်မလို့သေချာပေါက်သေးပြီးတာနဲ့ဘဝကဆက်ဖြစ်လိမ့်မယ်အဲ့လိုဆိုရင်ဘုံဘုံရဲ့ဘဝတွေကလောဘကြောင့်ဖြစ်တယ်ဆိုရင်ဟုတ်ပြီဘဝကလည်းအချမ်းများဖြင့်အကောင်းဆုံးနှမျိုး꿰နေတယ်လူဘဝနတ်ဘဝဗြဟ္မဘဝကိုကောင်းတဲ့ဘဝလို့ပြောကြတယ်နော်သူဂတိငရဲတိဆံပြိတာအတုရကကိုဆိုးတဲ့ဘဝလို့ပြောကြတယ်ဒုဂတိတကယ်တမ်းကကောင်းတဲ့ဘဝဆိုတာရှိတာမဟုတ်သူ့ထက်ဆိုးတဲ့ဘဝကိုထောက်ပြီးတော့သူ့ကိုကောင်းတဲ့ဘဝလို့ပြောတာလူဘဝလည်းကောင်းတာမဟုတ်ဘူးနတ်ဘဝလည်းကောင်းတာမဟုတ်ဘူးဗြဟ္မဘဝလည်းကောင်းတာမဟုတ်ဘူးသို့တော့အပေလေးဘုံမှာဖြစ်နေတဲ့ဘဝတွေနဲ့စာရင်တော့သူတို့ကဘာလို့တော်သေးတယ်ဒါကြောင့်သူ့ကိုသူဂတိလို့ပြောတာအဲ့တော့လူမာကိုပဲကြည့်လိုက်အကောင်းဆိုအကျဉ်းပြင်းနှမျိုး꿰နေကြည့်ကောင်းတာနဲ့ကြည့်မကောင်းတာဘယ်ဟာကောင်းလဲရုပ်လှတာကောင်းတာပေါ့နော်ပိုက်ဆံရှိတာနဲ့မရှိတာဘယ်ဟာကောင်းလဲကျမကြီးကောင်းတာနဲ့မကောင်းတာဘယ်ဟာကောင်းလဲအသက်ရှည်တာတိုးတာဘယ်ဟာကောင်းလဲချမ်းရများတာနေတာညံထက်တာညံတုံးတာအမျိုးမြက်တာအမျိုးကြီးတာအမျိုးသေးတာအမျိုးရုပ်တာအကောင်းဆိုးတွေအကုန်လုံးဘာဖြစ်နေတော့꿰နေဘာဖြစ်လို့အဲ့ဒီအကောင်းဆိုး꿰နေတာတော့အဲ့ဒီအကောင်းဆိုးကိုဘယ်သူကစီရင်နေတာတော့ဘဝကိုတော့လောဘကဖြစ်စေတာဟုတ်ပြီအကောင်းဆိုးကိုကြတော့ဘယ်သူကလုံနေတာတော့ဟောသူများဘာသာတရားတော့ဘယ်လိုဆုံးမတာတော့ဖះလှုပ်တာကောင်းကောင်းဆိုးဆိုးဖះအလိုတော်ကြဒါသူတို့ကိစ္စဘုန်းဘုန်းတို့ဘာမှဝေဖန်နေတာမဟုတ်ဘုန်းဘုန်းတို့ဘာသာတရားမြတ်စွာဘုရားဆုံးမတာဘယ်လိုဆုံးမတာတော့အကောင်းဆိုးကိုဘယ်သူလုံနေတာလို့ဘုရားဟောခဲ့တယ်လေကိုလှုပ်တယ်ဆိုတာကလူရင်းမရောက်ဘူးအဲ့ဒီပြေကကံတရားကလှုပ်တယ်ဟောဒီလိုလေးသွားမယ်နော်ကံတရားကစီမံတယ်အဲ့တော့အဲ့ဒီကံတရားဆိုတာကိုမှန်မှန်ကန်ကန်တဲ့တဲ့မတ်မတ်ကံဆိုတာဒါကိုပြောတာလို့မြင်တတ်ဖို့လိုသေးတယ်ဒါလည်းဝါတာတာသွားနေကြတာများ
ကန်တရားဆိုတာကြီးကတဏှာမှာထိုင်ကြည့်ပြီးတော့ကိုယ့်ကိုစီမံနေတယ်လို့မျိုးတချို့ကအဲ့လိုခံစားနေတာတောင်ရှိတယ်နော်အဲ့ဒါလို့ဟုတ်သလားကန်တရားဆိုတာကိုယ်တန်တန်မှာအမြဲတမ်းဖြစ်နေတဲ့စေတနာကိုကန်တရားလို့ပြောတာစေတနာဟံဘိက္ခွေကမ္မဝရာမိတယ်ရတယ်မို့လားမြတ်စွာဘုရားရဲ့စကားဒါစေတနာဆိုတာတကယ်တမ်းလူငယ်တွေနားလည်အောင်ပြောရရင်ကိုယ့်ရဲ့စိတ်ထားကလေးပဲအသေးစိတ်အသေးပဲဖွင့်ရရင်တော့အလုပ်တစ်ခုလုပ်တိုင်းစကားတစ်ခွန်းပြောတိုင်းအတွေ့တစ်ခုတွေးတိုင်းခေါင်းဆောင်ပြီးတော့လှုပ်ကြစို့ပြောကြစို့တွေးကြစို့ဆိုတော့ရှေ့ကနေခေါင်းဆောင်ပြီးတော့နှိုးဆော်တတ်တဲ့အရာလေးကိုစေတနာလို့ခေါ်ဒါလေးပါလေနော်လှုပ်ချင်တယ်ပြောချင်တယ်တွေးချင်တယ်သူခေါင်းဆောင်ကလေးအဲ့ဒါကြောင့်သူ့ကိုကံလို့နာမည်တက်တယ်အဲ့ဒါကိုဘုံကလူငယ်လေးတွေရိုးရှင်းရှင်းနားလဲအောင်စိတ်ထားလေးတွေလို့ပြောခြင်းစိတ်ထားလေးတွေကကောင်းတဲ့စိတ်ထားလေးတွေဖြစ်တဲ့အခါရှိဘူးလားရုပ်တဲ့စိတ်ထားတွေဖြစ်တဲ့အခါမရှိဘူးလားရှိတယ်မနာလိုတာတို့ဝန်တိုတာတို့ဟာစိတ်တိုင်းမကြတာတို့ဒါပါလိတို့ရုပ်တဲ့စိတ်ထားတွေဗောနော်အဲ့ဒါကောင်းတဲ့စိတ်ထားတွေကကိုယ့်ကိုအစရရကောင်းအောင်စီရင်လိုက်မယ်ဆိုးတဲ့စိတ်ထားတွေကကိုယ့်ကိုအစရရဆိုးအောင်စီရင်လိုက်မယ်ဟောအဖြေတွေအများကြီးရပြီနော်ဘဝတွေကတဘဝပြီးတဘဝဖြစ်နေတာဘာလို့ဖြစ်တာတော့လောဘကြောင့်ဖြစ်လောဘကဘာလို့ဖြစ်တော့မကောင်းမှမသိလို့ဟုတ်ပြီနော်ဒါပြင်ဖြစ်တဲ့ဘဝတွေမှာအကောင်းဆိုးကိုဘယ်သူကစီရင်နေတာတော့ကိုယ့်ရဲ့စိတ်ထားကစီမံနေတာဒီတော့ပြောတာနော်အဲ့ဒီစိတ်သားတွေရဲ့စွမ်းရည်ကအလွန်မှကြီးမားတယ်လွန်ခဲ့တဲ့ဘဝ100လောက်ကထားခဲ့တဲ့စိတ်သားလေဒီဘဝမှာလာပြီးတော့အကျိုးပေးခြင်းပေးနိုင်တယ်အော်စရာကြီးနော်နားလေလားဘုံဘုံပြောတာဟုတ်ပြီအဲ့လိုဆိုရင်ခုနတုန်းကပုံနာပြောတဲ့စကားကိုပြန်ဆက်ရအောင်နော်အချိန်တောင်သိပ်မရှိတော့သူကအဲ့ဒါတွေကိုယုံကြည်တယ်နော်ယုံကြည်လို့မို့သေးပြီးတဲ့နောက်တပည့်တော်တို့အရှင်ပြေအောင်ကောင်းမွန်အောင်လို့လုပ်ရမလဲဒါမေးတာနော်မိကုံမေးတဲ့ပုဂ္ဂိုလ်ရဲ့အမြင်မှန်ရှိပုံလေးကိုရိပ်မိသေးခြင်းလို့ဒါကိုဘုံဘုံကဖြည့်ထွင်ပြီးတော့ပြောနေတာဟုတ်လားအဲ့တော့မြတ်စွာဘုရားကသိပြီးတဲ့နောက်မှာဆင်ပြေခြင်းနဲ့ကောင်းမွန်ခြင်းနဲ့ဘဝကောင်းကိုရခြင်းနဲ့ရတဲ့ဘဝမှာလည်းပိုးပြီးတော့ကောင်းတဲ့ကောင်းတဲ့အခြေအနေကောင်းလေးတွေနဲ့တွေ့ခြင်းနဲ့ဆိုလို့ရှိရင်သူ့မှာလည်းပဲပြည့်စုံခြင်း၄မျိုးနဲ့ပြည့်စုံရမယ်ဒီဘဝချမ်းသာခြင်းရင်ပြည့်စုံရမယ်ပြည့်စုံခြင်း၄မျိုးတော့ပြောခဲ့ပြီနော်ဥဒ္ဌာဏတမ္ပရာအာရခတမ္ပရာကလျာဏမိတ်တမ္ပရာသမစီဝိဒတမ္ပရာခုတန်တရားမှာကောင်းခြင်းနဲ့ချမ်းသာခြင်းနဲ့ဆင်ပြေခြင်းနဲ့ဆိုရင်လည်းပြည့်စုံရမယ့်အရာဌာနကြီးဘယ်နှမျိုးတော့၄မျိုးအဲ့ဒါကဘာလဲဆိုတော့သောတော်ကလျာဏမိတ်တမ္ပရာမိတ်ဆွေကောင်းနဲ့ပြည့်စုံရမယ်ဆိုတာထဲမှာပုံပြောခဲ့တယ်တတ္တာသီလစာကပညာဒီတရား၄လုံးမမေ့သေးဘူးလို့ထင်ပါတယ်နော်အဲ့ဒါဘဝတန်တရားတစ်လျှောက်အဆင်ပြေခြင်းနဲ့ချမ်းသာခြင်းနဲ့ကောင်းမွန်ခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီတရား၄မျိုးနဲ့ပဲပြည့်စုံရမယ်တဲ့နော်တတ္တာသီလစာကပညာဒီတရား၄မျိုးနဲ့ပြည့်စုံရင်တန်တရားမှာအဆင်ပြေမယ်နော်တကယ်မြင့်မားတဲ့အဆင့်ထိပြည့်စုံသွားရင်ဒီဆင်းရဲတဲ့တန်တရားကတောင်လွတ်သွားနိုင်တယ်အဲ့လို့ဆိုရင်တတ္တာဆိုတာဘာပြောတာတော့ယုံကြည်မှုလို့တော့အကျဉ်းမြင်နားလည်ထားတယ်နော်တရားတရားရဲ့အဓိပ္ပာယ်ကိုမြတ်စွာဘုရားဖွင့်ဆိုမှုအများဆုံးဟာဘလို့ဖွင့်ဆိုလဲဆိုတော့မြတ်စွာဘုရားရဲ့တပ္ပညုတဉာဏ်ကိုယုံကြည်ခြင်းဟာတရားတရားလို့အဲ့လိုမြတ်စွာဘုရားကိုယ်တော်တိုင်အဓိပ္ပာယ်ဖွင့်ဟုတ်လားကိုကိုဝရမြတ်စွာဘုရားသည်အရာအလုံးကိုသိတော်မူတယ်ဒါလို့ရင်ဆင်းရဲမယ်ဒါလို့ရင်ချမ်းသာမယ်ဒီလိုလုပ်ရင်ဘဝတန်တရားထဲမှာလဲနေမယ်ဒီလိုလုပ်ရင်တော့ဘဝတန်တရားဒုက္ခတွေကလွတ်မြောက်သွားလိမ့်မယ်ဒီအထိတို့မြတ်စွာဘုရားအကုန်သိတယ်လို့မြတ်စွာဘုရားရဲ့တပ္ပညုတဉာဏ်ကိုယုံလို့ရှိရင်သူတော်ကောင်းတရားရဲ့ပုံမှာလည်းယုံကြည်ပြီးသားဖြစ်တယ်အရိယတန်ခါရဲ့ပုံမှာလည်းယုံကြည်ပြီးသားဖြစ်တယ်ကံရဲ့အကျိုးပုံမှာလည်းယုံကြည်ပြီးဖြစ်တယ်အဲ့တော့ဘဝတန်တရားမှာအရှင်ပြည့်ခြင်းနဲ့ဆိုရင်နံပါတ်1ပြည့်စုံရမယ့်အည်သွေးသည်ယုံကြည်မှုအမှန်ကန်ရှိရဟုတ်လားအဖြူကိုအဖြူလို့ယုံမှသာလေယုံကြည်မှုကမှန်တာနော်အမဲကြီးကိုအဖြူလို့မှားမှားယွင်းယွင်းယုံကြည်နေမယ်ဆိုရင်အဲ့ဒါယုံကြည်မှုလို့ပြောမလားအဲ့ဒါပါလေအဲ့ဒါအမှားပေါ့နော်ဒီလိုကိုကယုံနေသို့တော့ तू ကကိုယုံထားတဲ့အတိုင်းဟုတ်မနေဘူးဆိုရင်ကိုယ့်ရဲ့ယုံကြည်မှုကမှန်သလားအဲ့ဒါကိုဘာလို့ခံဆိုကိုအညာခံရတာပေါ့ဟုတ်လား तू တကယ်ဖြစ်နေတာတစ်မျိုးကိုယ်စိတ်တွေကထင်းနေတာတစ်မျိုးအဲ့ဒါဘာလို့ခံရတာတော့အညာခံရတာနော်အညာခံရတာနဲ့ယုံကြည်မှုကိုလည်းသဲကွဲဖို့လိုတယ်နော်ယုံကြည်မှုဆိုတာဘာကိုပြောတာတော့ तू ယုံထားတဲ့အရာဟာ तू ယုံတဲ့အတိုင်းဟုတ်တယ်ဆိုမှယုံကြည်မှုကမှန်တာနော်ဟုတ်လားဒါနံပါတ်1ပြည့်စုံရမယ့်အည်သွေးကအဲ့ဒီအည်သွေးပဲတရားတရားပြီးတော့ဘာလာမလို့သီလလူတယောက်အနေနဲ့၅ပါးသီလပြည့်စုံအောင်လုပ်ရဌာနတော်ဘောဂဝါလှူလို့ရှိရင်ဥစ္စာပစ္စည်းပေါ်တယ်ဆိုတဲ့ဒေသနာလေးကတော့လူထဲမှာအလွန်တွင်ကျယ်တယ်နော်၅ပါးသီလပြည့်စုံအောင်စောင့်ထိန်ရင်ဥစ္စာပစ္စည်းပေါ်များမယ်လို့ဟောထားတဲ့ဒေသနာကတော့လူထဲသိမ့်မရောက်ကြားဘူးသလားအဲ့ဒါကြားဘူးတယ်လို့ပြောတဲ့လူရှိတယ်နော်တကယ်မြတ်စွာဘုရားဟောထားတယ်
ဒုက္ခပတ္တနာတုတ်တံဘဝမှာဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းလိုက်တာလို့သင်တောင့်တတယ်ဆိုရင်ငါးပါးသီလကိုသာဖြူစင်အောင်ဆောင်သိမ့်ပါဒီတိုင်းဟောတာမြတ်စွာဘုရားလူလောကထဲမှာကောင်းသတင်းတွေကျွေဝခြင်းတယ်သတင်းကောင်းတွေထွက်ခြင်းတယ်တနည်းအားဖြင့်နာမည်ကောင်းရခြင်းတယ်ဆိုရင်လည်းပဲငါးပါးသီလကိုသာပြည့်စုံအောင်ဆောင်သိမ့်ပါလူဘဝကြီးမှာဥစ္စာပစ္စည်းနဲ့လည်းပြည့်စုံတယ်ကောင်းသောချီးမွမ်းခြင်းဖြင့်လည်းပဲအချီးမွမ်းခံရတယ်ဆိုရင်ဘာလို့သေးလဲအချင်းမြင့်တော့ဘာမှမလိုတော့ဘူးလို့တော့ပြောလို့ရရနော်ပတ်ဝန်းကျင်ရဲ့လေးစားမှုတန်ဖိုးထားမှုမျက်နှာမှုလည်းရရတယ်လေဥစ္စာပစ္စည်းနဲ့လည်းပြည့်စုံအဲ့ဒီနှစ်မျိုးလုံးကိုသီလတည်းဟူသောအကြောင်းကြောင့်ရနိုင်တယ်ဒါတင်လားဆိုတော့မကဘူးဒါကဒီဘဝအတွက်လိုအပ်ချက်ကိုပဲပြည့်စုံစေတဲ့အပိုင်းကိုပြောတာနော်ဘဝကသိပြီးတာနဲ့ပြီးမလားမပြီးဘူးအဲ့ဒါဘာဆက်ပြောလို့လဲဆိုတော့ဗျာသိပြီးတဲ့နောက်မှာငါဘဝကောင်းလေးရကျင်လိုက်တာလို့တောင့်တရဲဆိုရင်လည်းငါမသီလကိုသာပြည့်စုံအောင်စောင့်ထိန်၃ချက်ပြောတယ်နော်အဲ့ဒီသုတ်တံမှာဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းရဲ့ချီးမွမ်းသံနဲ့ပြည့်စုံခြင်းရဲ့ပြီးတော့ဘာလို့ဘဝကောင်းကိုရခြင်းနဲ့ပြည့်စုံမှုဟုတ်ပြီလားဒါကြောင့်ကိုချင်းသီလနဲ့ပြည့်စုံမယ်ဆိုရင်တန်တရားမှာအစဉ်ပြေလိမ့်မယ်ချမ်းသာလိမ့်မယ်ဒီလိုမြတ်စွာဘုရားဟောတယ်တတ္တာတမ္မရာသီလတမ္မရာပြီးတော့ဘာလားတော့စာကတမ္မရာရရောရတယ်နှမျိုးဝင်တိုမှုနဲ့ကိုယ့်ရဲ့စိတ်ကိုကျင့်ကြပ်မနေသင့်ဘူးနော်ကိုယ်ဆွမ်းစားနဲ့ရှားထားတဲ့ဥစ္စာပစ္စည်းကိုကိုယ့်ထက်နွမ်းမာတဲ့တနည်းအားဖြင့်အပြင်းထန်လိုအပ်နေတဲ့လူတွေနဲ့တွေ့တယ်ဆိုရင်ဝေနိုင်ရမယ်မျှနိုင်ရမယ်ဒါလေးတွေဟာအလွန်မှနူးညံ့တဲ့စိတ်ရှိတဲ့မြင့်မြတ်တဲ့စိတ်ရှိတဲ့နော်ရိုးသားတဲ့စိတ်ရှိတဲ့လူတွေရဲ့တန်တာမှာအလွယ်တကူပေါ်လာနိုင်တဲ့အည်အသွေးလေးတွေပေါ့နော်အများစုကတော့ဖက်တွယ်ထားတယ်မစွန့်နိုင်ဘူးမလွတ်နိုင်ဘူးငါဟာဆိုတဲ့ပြင်းထန်တဲ့နော်တွေ့ကပ်မှုနဲ့တွေ့ကပ်ထားကြတဲ့အပိုင်းတွေပဲများတာပဲမဟုတ်လားအဲ့ဒါကိုဘုန်းတော်ဘာလို့ဖို့လို့တော့မြတ်စွာဘုရားကတော့စစ်ကြောတဲ့လက်ရှိတယ်နော်ပေးမယ်ဆိုရင်ကိုယ့်လက်ကလေးကိုတန်ရှင်းနေအောင်ဆေးထားတာပေါ့နော်အမြဲတမ်းပေးမယ်ဆိုတဲ့စိတ်ကလေးသူ့မှာအမြဲတမ်းရှိတယ်အများကြီးဆိုလိုတာမဟုတ်ဘူးနော်ပေးတယ်ဆိုတာလေကိုယ့်ရဲ့ပိုင်ဆိုင်ထားတဲ့အတိုင်းအတာပေါ်မှာကြည့်ပြီးတော့ပေးကြရမှာဟုတ်လားနည်းနည်းလေးရှိပြီးအများကြီးပေးခြင်းလို့လည်းအဆင်မပြေဘူးဟုတ်လားတန်တရားရေးကိုဘုန်းဘုန်းတို့တွေးပြီးတော့အဆင်ပြေခြင်းတယ်ဆိုလို့ရှိရင်သုံးခုမြောက်ပြည့်စုံမဲ့အည်သွေးကဘာလဲနှမျိုးဝင်တိုမှုနည်းရမယ်နော်ဆွလွတ်နိုင်မှုအားကောင်းအောင်လေ့ကျင့်ရမယ်စာကဆိုအဲ့လိုပြောတာဟုတ်လားနောက်၄ခုမြောက်ပြည့်စုံမဲ့အည်သွေးသူ့ကြတော့ဘာပြောတော့ပညာပညာဆိုတာတဘာဝတရားတွေရဲ့အကြောင်းကိုအမှန်ကန်သိတာနားလည်တာကိုပညာလို့ခေါ်တယ်အထူးသဖြင့်ကိုယ့်ရဲ့စိတ်နော်ကိုယ့်ရဲ့စိတ်ဟာသဘာဝတရားတွေတဲကသဘာဝတရားတစ်ခုပဲသူကပုဂ္ဂိုလ်တ attva သဘောမဟုတ်ဘူးနော်စိတ်ကအာယုံကိုသိတတ်တဲ့သဘောပေါ့နော်ကိုယ်စိတ်တွေအကြောင်းကိုသိရမယ်ပြီးတော့ဒီကိုယ့်ရဲ့ရုပ်ခန္ဓာဘုံဘုံသုံးလိုက်တယ်နော်ရုပ်ခန္ဓာလို့သုံးလိုက်တယ်နော်ရုပ်ဆိုတာကရူပဆိုတဲ့ပါဠိစကားကိုမြန်မာစကားနဲ့ပြထားတာရုပ်အဓိပ္ပာယ်ကကောင်းကောင်းနားမလဲဘူးရုပ်ကဘာမှလည်းမသိဘူးရုပ်ဆိုတာကရပ်ပလက်နဲ့မြန်ရုပ်လိုက်မယ်ဆိုရင်ဟာအဲ့ဒီရုပ်ကတမျိုးဖြစ်သွားတယ်နော်ယူပရှားကောက်နှစ်ချောင်းမြင်ပါဆောက်ရေးပယူပအဲ့ဒါကိုရှေးကရုပ်လို့ဘာသာပြန်လိုက်တယ်နားလဲလားနားမလဲတော့ရူပဆိုတာဘာပြောတာတော့သူ့ရဲ့မူရင်းအဓိပ္ပာယ်ကပေါက်ပြန်မှုလို့အဓိပ္ပာယ်ရပါတယ်တော့ပေါက်ပြန်နော်ဒီမျက်စိနဲ့မြင်နေရတဲ့စပင်မွေးစာခြေပွားဆုံးဒီကိုကောင်ကြီးဟာရုပ်အရှုဝေးကြီးရုပ်ဆိုတာဘာတော့ပေါက်ပြန်တယ်ဟုတ်လိုက်သမှမှန်လိုက်သမှအေးရင်တစ်မျိုးပူရင်တစ်မျိုးရေနဲ့တွေ့ရင်တစ်မျိုးမီးနဲ့တွေ့ရင်တစ်မျိုးကောင်းတဲ့အစာနဲ့တွေ့ရင်တစ်မျိုးမကောင်းတဲ့အစာနဲ့တွေ့ရင်တစ်မျိုးစိတ်ချမ်းသာရင်တစ်မျိုးစိတ်ဆင်းရဲရင်တစ်မျိုးအမျိုးမျိုးဘာဖြစ်နေတော့ပြောင်းလဲနေနော်ဒီကိုကောင်ကြီးဟာအမြဲတမ်းဘာဖြစ်နေတော့ပြောင်းလဲနေခေါင်းထဲမှာအုံနောက်တွေရှိတယ်ရင်ကောင်းပိုင်းမှာအဆုပ်နဲ့နှလုံးတုံနဲ့အလုံးလုံးနေတာရှိတယ်ဝမ်းပိုက်ပိုင်းမှာစားထားတဲ့တောက်ထားတဲ့အစာအာဟာရတွေကိုအမျိုးမျိုးဓာတ်ပြုတ်ပြီးတော့ပြောင်းလဲနေတဲ့အပိုင်းတွေရှိတယ်တကူလုံးအနှံ့သွေးရောတွေထဲမှာသွေးတွေအပြည့်စီးဆင်းနေတာရှိတယ်ငြိမ်းနေတာမှမရှိဘူးနော်နှာခေါင်းလေးနှစ်ပေါက်ကနေလေအမြဲတမ်းဝင်ထွက်နေတာရှိတယ်လိုအပ်တဲ့အောက်ဆီဂျင်ကိုယူတယ်မလိုအပ်တဲ့ကာဗွန်ဒိုင်အောက်ဆိုဒ်ဓာတ်ကိုထုတ်ပေးတယ်စက်ကြီးတစ်လုံးလို့တဒုံဒုံတိုင်းခုတ်ပြီးတော့လက်ပတ်နေတာမြင်ကြည့်အဲ့ဒါမြင်အဲ့ဒါဘာတော့ပညာလက်စိတ်တွေအမျိုးမျိုးတွေးတယ်တွေးပြီးတော့လည်းမရှိတော့ပြန်ဘူးထပ်တွေးတယ်ထပ်တွေးလည်းမရှိတော့ပြန်ဘူးဟောဖြစ်လာတယ်မရှိဘူးဖြစ်လာတယ်မရှိတော့ဘူးဖြစ်လာတယ်မရှိတော့ဘူးဒီတိုင်းသွားနေတယ်အဲ့ဒါကိုသိတာဘာလို့ခေါ်တော့ပညာသူတန်ဖိုးအကြီးဆုံးကုသိုလ်နော်ဘလောက်လှူအဲ့ဒီကုသိုလ်ကိုဘလို့မှမမှီဘူးဟုတ်လားငါလို့မှားယွင်းစွာဆွဲလန်းမှတ်တင်နေတဲ့ဒီအစုအဝေးကြီးသတော်ဘုံဘုံရုပ်ခန္ဓာလို့ပြောလိုက်တယ်နော်ရုပ်ကိုပဲရှင်းတယ်ခန္ဓာကိုဘုံဘုံမရှင်းလိုက်ရဘူးဟုတ်လားခန္ဓာဆိုတာပါဠိစကားပါနော်ဘုမာလို့အဓိပ္ပာယ်ဘယ်လိုရတော့အစုအဝေးအပေါင်းအစုအဖွဲ့အစည်းခန္ဓာရဲ့အဓိပ္ပာယ်ကနော်ရုပ်တွေအများကြီးပေါင်းစုထားတာကိုယူဘက်ခန္ဓာ
ဟုတ်လားစိတ်တဘာဝတွေအမျိုးမျိုးပေါင်းစပ်ထားတာကိုဝိညာဉ်နဲ့ခန္ဓာခံစားမှုတွေပေါင်းစပ်ထားတာကိုဝေဒနာနဲ့ခန္ဓာဘာပဲညာပဲမှတ်ထင်မှုတွေပေါင်းစည်းနေတဲ့အရာကိုသင်္ခါရခန္ဓာအကောင်အဆိုးအမျိုးမျိုးစေတနာကောင်းဆောင်ပြီးတော့တုံ့ပြန်နေတတ်တဲ့တဘာဝကိုသင်္ခါရခန္ဓာဘာရဲ့အကြောင်းကိုပြောနေတာတော့ကိုယ်ဘဝရဲ့အကြောင်းကိုပြောနေတာနော်ဘာကိုနားလည်ဖို့ပြောနေတာတော့ပညာဆိုတဲ့စကားလုံးလေးတစ်လုံးရဲ့အဓိပ္ပာယ်ကိုနားလည်ဖို့ပြောနေနော်ကျောင်းမှာသင်လို့တက်တဲ့ပညာဆိုတာကပညာအစစ်မဟုတ်ဘူးဒီနေရာဖြင့်ပညာစစ်တယ်ဆိုရင်လည်းသူ့ကိုလောကီပညာလို့နာမည်တက်ရမှာနော်လူကိုတကယ်ငြိမ်းအေးသွားစေတဲ့ဒုက္ခကိုတကယ်ချုပ်ငြိမ်းသွားစေတဲ့အစွမ်းရှိတဲ့ပညာဆိုတာကိုယ့်ဘဝရဲ့အကြောင်းကိုအမှန်တိုင်းသိတဲ့နားလေတဲ့သဘောကိုသာတကယ်မျက်နှာဝေရကောင်းတဲ့ပညာလို့ပြောတာခုမြတ်စွာဘုရားကနတန်တရားမှာအားကိုးရမယ်အစဉ်ပြေစေမဲ့ပညာလေးခုမြောက်လိုအပ်ချက်နော်အဲ့ဒီပညာဆိုတာဒီလိုပညာမျိုးကိုပြောတာဥဒယထဂာမိနိယဖြစ်ချင်းပြည့်ချင်းကိုသိနိုင်မြင်နိုင်တဲ့ဟောအဓိပ္ပာယ်ဖွင့်နော်လူဖြစ်ပေါ်လာတယ်လေသိလိုက်တယ်လူပြောက်ွယ်သွားတယ်လေသိလိုက်တယ်တဘာဝတရားတွေရဲ့သဘောကိုပြောတာနော်အရိယာယဖြူရှင်တဲ့တန်ရှင်းတဲ့နိဗ္ဗေဒနိဗ္ဗေဒိကာလောဘဒေါသမောဟအဆိုင်ခဲကိုဖောက်ခွဲပြစ်နိုင်တဲ့ဆိုကြပါစို့ကျတို့ကြောက်တွေပါတွေကိုဒိုင်းတစ်ပိုင်းနဲ့ခွဲတာရှိတယ်ရန်အားနဲ့ခွဲတာရှိတယ်ဟုတ်လားအကုန်လုံးအဲ့ဒီထဲမှာထွင်းထည့်ပြီးတော့ဒီကဝါယာယုံနှစ်ကျိုးဖူးလိုက်တာနဲ့ဝုန်းနဲ့ဒိုင်းနဲ့ကွဲသွားတဲ့ခါမှာကြောက်တွေပဲဖြစ်သွားတာလို့စိတ်မှာကွဲသွားတယ်သူ့ရဲ့မူရင်းအခြေအနေပျက်စီးသွားတာနော်အဲ့လိုပဲဘုန်းတို့ရဲ့စိတ်ထဲမှာအဆိုင်ခဲအနေနဲ့တီးနေတဲ့ဆွဲမဲ့မှုတွေရှိတယ်မကျေနပ်မှုရှိအမှန်မသိမှုတွေရှိအဲ့ဒါဘာလို့ခေါ်တော့ကိလေသာအဲ့ဒီကိလေသာအဆိုင်ခဲကိုခုနတုန်းကဘဝရဲ့အကြောင်းကိုအမှန်သိပါတယ်လို့ဆိုတဲ့ပညာဖောက်ခွဲပြနိုင်တဲ့အစွမ်းရှိတယ်သင်စားပြောတာနော်ကြောက်ကိုဒိုင်းတစ်ပိုင်းနဲ့ခွဲလိုက်တယ်လို့မျိုးနော်ခုခေတ်ပြောရရင်ဘုံတွေကွဲသွားတယ်လို့မျိုးအနာရှိတဲ့အရာတွေအကုန်လုံးပျက်စီးသွားတယ်ဘုံကွဲသွားပြီဟုတ်တယ်မဟုတ်လားတချို့အနုမြူဘုံတွေပါဆိုအရန်ကြောက်စရာကောင်းနော်ကဘာကြီးတောင်ပျက်စီးသွားနိုင်ဟုတ်လားကွဲသွားတယ်အနာရှိတဲ့ຢာတွေအကုန်လုံးပျက်စီးသွားတယ်ပညာလည်းပဲသူ့အနာမှာရှိတဲ့ဒါတင်စားပြောတာပါနော်ဘာလို့သူဖောက်ခွဲပျက်စီးပလိုက်တာတော့ကိလေသာကိုဖောက်ခွဲပျက်စီးပညာရဲ့အဓိပ္ပာယ်အဲ့လိုဖွင့်တာနော်မြတ်စွာဘုရားကဥဒယထဂာမိနိယယုံနံတို့ရဲ့ဖြစ်ချင်းပြည့်ချင်းကိုသိတယ်မြင်တယ်အရိယာယအလွန်မှဖြူရှင်တဲ့နိဗ္ဗေဒိကာကိလေသာအဆိုင်ခဲကိလေသာဓုတွေကိုဖောက်ခွဲပြနိုင်တဲ့အစွမ်းလည်းရှိတယ်နောက်ဆုံးအဓိပ္ပာယ်ဖွင့်ဆိုချက်လေးကိုဘုရားအလွန်ကြိုက်တယ်သမ္မာဒုက္ခခယဂာမိနိယဟောဒီလိုစကားလုံးလေးတွေကိုဘုရားဆွဲစေခြင်းနော်မြတ်စွာဘုရားပြောခဲ့တာလေးမြတ်စွာဘုရားရဲ့ပုံမှာမျက်နှာမှုလေးနဲ့သမ္မာဒုက္ခခယဂာမိနိယသမ္မာဆိုတာကောင်းမွန်စွာဒုက္ခခယဆိုတာဒုက္ခကုန်ခြင်းဂာမိနိယအဲ့ဒီကိုရောက်စေတတ်တဲ့လမ်းမပညာဆိုတာကောင်းစွာဒုက္ခကိုကုန်ခန်းသွားစေတတ်တဲ့နိလန်းလို့ပြောတာသဘောပေါက်ရဲ့လားဒီနေ့မှာဒုက္ခကုန်တယ်ဆိုတဲ့စကားလုံးရဲ့ရှေ့မှာသမ္မာဆိုတာလေးထည့်ထားတာနော်ဘာလို့ထည့်ထားတာတော့တချို့ဒုက္ခကုန်တာတွေကတကယ်ကုန်တာမဟုတ်ဘူးကောင်းစွာကုန်တာမဟုတ်ဘူးသူပြန်ဖြစ်နေပြန်ဖြစ်တဲ့နီးနဲ့ကုန်တဲ့ဒုက္ခကုန်တာကောင်းစွာကုန်ခြင်းမဟုတ်ဘူးကောင်းစွာကုန်တယ်ဆိုတာကုန်သွားပြီဆိုရင်နောက်တော့ဘယ်တော့မှပြန်ဖြစ်တော့ဘူးအဲ့ဒါမှကောင်းစွာကုန်တယ်လို့ပြောတာအဲ့ဒါမဲ့ညာဖူညာရပြီဆိုရင်ဘဝဒုက္ခတွေနော်ရတ္တမဲ့ညာရတ္တဖူညာရမယ်ဆိုရင်ဘဝဒုက္ခတွေဆက်ပြီးတော့ပြန်ပြီးတော့ဖြစ်ကြကြအောင်ရှိတော့ဒီသဘောကိုသူကရည်ရွယ်တာအဲ့ဒါကိုမဟာရှိဆိုဘုရားကြီးရှင်းပြတာတခုရှိတယ်ဆိုကြပါစို့ယောဂဆွဲကပ်နေတဲ့ဝေဒနာတွေတယောက်စေဝါကိုမှီဝဲလိုက်လို့ယောဂပျောက်သွားတယ်သို့တော့ယောဂကတရက်ပဲပျောက်တယ်နောက်ရက်ကျတော့ပြန်ထလာတယ်အဲ့ဒါယောဂပျောက်တယ်လို့ခေါ်နိုင်မလားဘာဖြစ်လို့တော့နောက်ရက်ကျတော့ပြန်ဖြစ်နော်ပျောက်ပြီးရင်ဒီဘဝဘယ်တော့မှဒီယောဂပြန်မဖြစ်တော့ဘူးဆိုမှအဲ့ဒါဘာလို့ကောင်းစွာယောဂပျောက်ခြင်းလို့ပြောရဟုတ်လားဒုက္ခတွေကိုချုပ်ငြိမ်းစေတယ်ပြန်ဖြစ်နေမယ်ဆိုရင်အဲ့ဒါကိုကောင်းစွာဒုက္ခချုပ်ငြိမ်းစေခြင်းလို့မဆိုနိုင်ဘူးပြန်မဖြစ်တော့သောချုပ်ခြင်းဖြင့်ချုပ်ငြိမ်းသွားစေမှအဲ့ဒါကိုဘာလို့ခေါ်တော့ကောင်းစွာဒုက္ခကိုချုပ်ငြိမ်းစေခြင်းလို့ခေါ်ခုမြတ်စွာဘုရားပညာကိုအဲ့ဒီဆွမ်းရှိတယ်လို့ပြောတာသမ္မာဒုက္ခခယဂာမိနိယငါလူငယ်တွေကိုဟောမယ်ဆိုပြီးတော့စကားလုံးတွေကအကြီးကြီးဖြစ်နေနော်နားတွေကိုမနှံ့ပါလဲဆိုရတယ်နားနဲ့မဆန့်ပါလဲဆိုရတယ်စကားလေးတွေကသေးနေနားကြီးနေတော့ဘာလို့မနှံ့ဘူးတရားလည်းဘောပြက်နဲ့ရတာမရှိဘူးဟာဒါပါတော့နားတယ်မနှံ့ဘူးကိုနားလေပြီးသားတွေကြီးဖြစ်နေဘုန်းကြီးပြောတဲ့စကားပို့ပြီးတော့သိကြရဘာမှမပါဘူးအဲ့ဒါဘာပြောတော့နားတယ်မနှံ့ဘူးတဲ့ကိုနားကကြီးနေမလားနားဆိုတာဘာကိုပြောတာတော့ညံကိုပြောတာနော်ကိုညံကကြီးနေတယ်ဘုန်းကြီးပြောတဲ့စကားသိပြီးသားကြီးဖြစ်နေဆိုဘာဖြစ်တော့နားတယ်မနှံ့ဘူးရတာမရှိဘူးနောက်ထပ်တစ်မျိုးရှိသေးတယ်ကိုညာငယ်ပြီးတော့သိစရာကြီးအကြီးဖြစ်နေဆိုနားနဲ့မဆန့်ဘူးဟုတ်လားဘယ်လောက်မဆန့်တာလဲဘယ်လောက်ရှမ်းထွက်သွားတာတော့နော်
အဲ့တော့ဘာကိုအဓိပ္ပာယ်ဖွင့်တယ်တော့ဘုံဘုံကပညာကိုအဓိပ္ပာယ်ဖွင့်တာနော်ပညာဆိုတာကိုယ့်ဘဝရဲ့အကြောင်းကိုအမှန်တိုင်းသိတာနားလည်တာကိုပညာလို့ပြောတာဟုတ်ရဲ့လားအဲ့တော့ဘဝကဘလို့ဖြစ်နေတာတော့ဘဝအမြဲတမ်းပြောင်းလဲပြီးတော့ဖြစ်နေတာပဲသောတော်ဟာမဟုတ်တော့ဘူးအမြဲတမ်းအသက်ကြီးသွားတယ်ဘဝဟုတ်လားမြင်ရတာတွေဟာအသက်ကြားရတာတွေဟာအသက်တွေးမိနေတာတွေလည်းအသက်ခံစားနေရတာလည်းအသက်ပဲအသက်တွေကြီးပဲဒါပေမဲ့ဘုန်းတော်ကအသက်တွေဖြစ်နေတယ်လို့သိသလားကိုကိုဘလို့ထင်းနေတာငကိုလူပေါ့ဘုန်းကြီးရဲ့ဘုရားအသက်ကရောက်လာမှာတော့ကိုဘုရားလူလည်းဘလို့ထင်းနေတာတော့ငကိုလူလို့ပဲထင်တာနော်ဘုံငယ်ငယ်ကတရားတစ်ပုဒ်ထဲမှာထည့်ပြီးတော့ဟောဘူးတဲ့တချို့လိုင်းမောဘာမောဘာနားထောင်ဘူးကောင်းနားထောင်ဘူးလိမ့်မယ်မြင်းတဲ့ခရုပုံရင်ဆိုကြားဘူးတယ်မဟုတ်လားမကြားဘူးသေးတဲ့လူတွေအတွက်ရည်ရွယ်ပြီးတော့အပြေးလွှမ်းလေးပြောလိုက်ဦးမယ်နာကြီးကရှေ့နေလေတခါမှမြင်းတဲ့ခရုတွေ့ကြတယ်ခရုဆိုတဲ့မျိုးကလှုပ်စီးနေရှေ့ရောက်တာကိုသွားတယ်အဲ့ဒါမြင်းကကြည့်ပြီးတော့အလွန်နှေးတဲ့အကောင်ပဲကွာကဲ့ရဲ့အဲ့လိုကဲ့ရဲ့တဲ့ခါကျတော့ခရုကမင်းကငါ့ကိုနှေးတယ်လို့ပြောတာလားတတိရှိရင်မင်းကလည်းအပြေးပြိုင်တယ်ဘယ်သူကိုစိန်ခေါ်တာတော့ခရုကမြင်းကိုစိန်ခေါ်တာနော်သူ့ဟာအကျန်းစီရှိလို့ပေါ့အဲ့တော့မြင်းကမင်းလိုကောင်များငါလိုကောင်ကိုလာပြီးတော့စိန်ခေါ်တယ်။ကိုင်ဘယ်နေ့ပြိုင်ရင်လဲရက်တာရွေးလိုက်။စီစဉ်နေရအောင်ဆိုကောင်9ရက်ရွေးတယ်။ရွေးပြီးတော့သူကဂတိတစ်ခုတောင်းတယ်။မင်းကလည်းအပြေးပြိုင်မဲ့နေရမှာဂတိတစ်ခုတော့ရှိရတယ်။အဲ့ဒါဘာလို့အပြေးပြိုင်နေစဉ်မှာတဖာလုံလောက်ရောက်တိုင်းကိုဘေးကိုလှည့်ကြည့်ပြီးတော့ကိုနဲ့ပြိုင်ဘက်ကိုဟေးမင်းပြေးတော့လားလို့မေးရမယ်။ငါလည်းမင်းကိုမေးမယ်မင်းလည်းငါ့ကိုမေးရပါတယ်မင်းငါ့ကိုတဖာလုံးထိတောင်ပြအောင်လိုက်နိုင်မှာမဟုတ်တိုင်းဆိုမြင်းကဝေးရောက်သွားဒီခရုကတလက်မတောင်ရွှေသေးမှာမဟုတ်အဲ့ဒါနဲ့လမ်းခွဲသွားကြတဲ့အခါကျတော့ခရုကသူ့ရဲ့ခရုအပေါင်းဖော်တွေရောက်ပြီဆိုတဲ့အခါကျတော့ငါလူတို့မြင်းသားစားပါလားစားမှာပေါ့မြင်းသားစားရင်အညောင်းပြေမြင်းသားစားရင်အညောင်းပြေနော်မြင်းသားစားခြင်းတယ်ဆိုရင်မင်းတို့ငါခိုင်းတဲ့လို့ဘာလို့ရမလို့ကျန်တဲ့ကောင်တွေတန်နေငါနဲ့အကျွဲတို့အယောင်တို့ခရုတွေငါ့ကိုကူညီရအများကြီးဆိုလိုက်ရွေးမရအောင်တူတာနော်အယောင်တို့အရွယ်တို့ဒီအများကြီးထွက်လာမင်းတို့ဘာလုပ်ရမလဲလာမဲ့9ရက်နေ့မှာငါနဲ့မြင်းအကြီးတကောင်နဲ့အပြည့်ပြအဲ့ဒါတဖာလုံးလင်းတကောင်ကြတို့ချိုးပြီးတော့ရက်နေမယ်ပြေးလန်းတစ်လျှောက်အဲ့ဒါမင်းဘေးမှာမြင်းအကြီးထိုင်နဲ့ပြေးလာလို့ဟေးပြေးတော့လားလို့မေးရင်မင်းလောက်ရမယ့်တာဝန်ကအေးပြေးတော့မယ်လို့သာဖြေလိုက်ဒါပဲအဲ့ဒါမင်းတေချာပေါ့မြင်းသားစားရမှာဗမာပုံမြင်တဲ့အလွန်ကောင်းတဲ့ဒီပုံမြင်ကလေးနဲ့လွန်လို့ကောင်းတယ်လို့ပြောတာနော်အဲ့ဒါနဲ့9ရက်ရှိတဲ့နေ့ကျတော့ချိန်ထားတဲ့အတိုင်းပြိုင်ပွဲစပြီးတော့တာထွက်မြင်းကြီးပြေးတယ်ဆိုတော့ဒီခီးကလှုပ်ကုန်မလို့တိုင်းနေဟုတ်လားတဖာလုံလောက်ရောက်တဲ့အခါကျတော့ဂရီပေးထားတဲ့မြင်းကြီးကဖေးကြည့်ဟေးပြေးတော့လားလို့ပြိုင်ဘက်ကိုကြည့်တော့မရှိဘူးထင်တာပေါ့လှည့်ကြည့်လိုက်တဲ့အခါကျတော့ဘာတွေ့တော့ရွာနဲ့ပြေးနေတဲ့ခီးကိုတွေ့ဟာဒီကောင်မြေရှိုးလာသလားမိုးပြန်လာလားဘယ်ကလာသူ့စိတ်ကဘယ်လိုထင်နေတာတော့စောတော်ကသူနဲ့အတူတူတာထွက်ခဲ့တဲ့ခရုလို့သူထင်နေတာလေသူ့ကိုစိန်ခေါ်ခဲ့တဲ့အကောင်လို့သူထင်နေတာအဲ့ဒါနဲ့ကိုင်းဒီကောင်ရှိစီငါတက်တိုးပြီးတော့ပြေးမယ်ဆိုရင်အတင်းပြေးတယ်တပတ်လုံးလောက်ရောက်တဲ့အခါကျတော့ဂရီမပြေရဘူးဆိုတော့လှည့်ကြည့်တယ်ဟာကျွားရွာနဲ့ပြေးနေပြေးလန့်တော့တယ်ဒီကောင်ဘယ်လိုလာတော့အဲ့ဒါနဲ့ဟေးမင်းပြေးတော့လားပြေးတော့အဲ့ဒါနဲ့ဓာတ်တက်တိုးပြီးတော့ပြေးပြန်တယ်တပတ်လုံးလောက်ကြည့်လိုက်တဲ့အခါမှာရှိနေတယ်အဲ့လိုနဲ့တိုးပြီးတော့ပြေးရင်နဲ့မြင်းကြီးကအမောဆုပ်ပြီးတော့ပြေးသွားတယ်နောက်ထပ်အစ်တွေ့ရတဲ့ခရုတွေကိုသူ့စိတ်တွေကဘယ်လိုထင်တာငကူခရုလိုပဲထင်နေတာဒါဟာအစ်ပါလို့ဒီလျှို့ဝှက်ချက်ကိုမသိလို့ဒီမြင်းဟာပေးရဟုတ်လားအဲ့ဒီမြင်းအကြီးဆိုတာသူများကိုပြောတာမဟုတ်ဘူးဘုန်းတို့တရားဓမ္မတွေအကုန်လုံးကိုပြောဒီနေ့ထိုက်တဲ့လူတွေအကုန်လုံးမြင်းအတွေကြီးတယ်ဟုတ်လားပြောနေတဲ့လူလည်းမြင်းအနော်မလွတ်သေးဘူးကျုံးတယ်ကိုဘယ်လိုထင်နေတာလဲဘွားကိုဘယ်လိုထင်နေတာလဲဒီတိုင်းပဲလို့ကိုထင်နေတာဒါကြောင့်ဒါလေးကိုအမြဲတမ်းထိမ့်ထားခြင်းနဲ့သေမယ်သာပြောလိုက်တုံလုံးခြောက်ချပြီးတော့တခါတည်းအိမ်ကြီးပြက်ပြီးတော့မျက်ရည်ကျတဲ့လူပဲများဒီတိုင်းလေးပဲနေခြင်းဘွားမှာဒီတိုင်းလေးပဲလို့လည်းထင်တယ်ဟုတ်တယ်မဟုတ်လားဆယ်စုနှစ်လောက်ကြာသွားပြီဆိုရင်ရုပ်တည်တော်ပြောင်းသွားတယ်ဒါတောင်စိတ်ကဘယ်လိုတော့ထင်တော့ဟုတ်လားတချို့ဆိုရင်ဒီတိုင်းကဘယ်လိုတောင်ထင်တော့အရင်ဘဝတုန်းကလူဝင်စားတွေပါတွေရှိတယ်လေသူဘုံကျောင်းမှာရှမ်းကြီးတဲ့ကိုရင်တစ်ပါးရှိပြင်ဦးလင်နာရွာတရားကအဲ့တော့သူကအရင်ဘဝတုန်းကမန္တလေးဖျားကြီးနာစိုက်ကားနေတဲ့တခါကြီးတောက်ဖြစ်ခဲ့တာအကုန်ပြန်ပြောနိုင်တယ်အော်စရာကြီးအဲ့တော့သူ့အမေကိုစကားပြောတတ်တဲ့အရွယ်အစပြီးတော့အရင်နှမျောတယ်အမေ
အဆောင်ကိုကြည့်တော့ပတ်စံမရှိရင်လူဘဝရဲ့အောက်ကျဘယ်သူမှသင်ကြမလို့ဘူးနော်ပြီးခဲ့တဲ့ဘဝကိုနိနိကက်ကသူဘာတော့သိနေတာမြင်နေတာဒါပြောရင်တော့ဘာတော့ကျုပ်တို့ကမြင်အားကြီးတယ်ပြောရင်အသေးဖြစ်နေတာကျုပ်တို့သိသလားမသိဘူးဒါကြောင့်ကျုပ်တို့ရဲ့စိတ်ထဲမှာချစ်ဆွဲမုန်းဆွဲတွေကအလွန်မှအားကြီးတယ်ပေါ့နော်ကိုချစ်တဲ့လူဟာမရှိတော့ဘူးလို့ကျုပ်တို့သိသလားမသိဘူးနော်ကိုကိုချစ်တဲ့လူကိုကိုကောင်းကျိုးဆောင်ရွက်ခဲ့တဲ့လူကိုဒီလိုပဲထဲနေတာကိုကိုချစ်စရာကောင်းအောင်လုပ်ခဲ့တဲ့လူဟာလွန်ခဲ့တဲ့နှစ်များစွာတော့သေခဲ့ပြီတကယ်ကအဲ့လိုပြောရတော့မကောင်းဘူးနော်ဒါပေမဲ့တကယ်အဲ့ဒီလူရှိသေးသလားအဲ့ဒီယုံ nant ရှိသေးသလားမရှိတော့အဲ့ဒီယုံ nant ရဲ့အဆက်ဖြစ်တာပဲရှိတာနော်တကယ်သဘာဝတရားအမှန်ကအဲ့ဒီတိုင်းကြီးသူကအဲ့ဒီအမှန်တရားကိုမြင်အဲ့ဒါပြင်တာခုနကတော့မြင်းကြီးကဖယုအသစ်တွေကိုအသစ်တွေလို့မသိတဲ့အတွက်ကြောင့်သူကဖြစ်ရတော့မောဆိုပြီးတော့ပေးရအဲ့လိုပဲဘုန်းတော်တွေဟာယုံ nant ဟာအသစ်တွေကြီးဖြစ်နေတာငကိုဟာမဟုတ်ဘူးလို့မသိဘူးမသိတဲ့အခါကျတော့ဒီယုံ nant နေရဲ့အပေါ်မှာအလွန်မှဆွဲမက်တယ်ပေါ့နော်ဘဝရဲ့အပေါ်မှာအဲ့ဒီဆွဲမက်တဲ့လောဘကြောင့်ပဲဘဝတွေကထက်ရမယ်ဘဝရပြီဆိုရင်ရတိုင်းသောဘဝတွေဟာတည်ခြင်းတရားဖြစ်မယ်အဆုံးသတ်ဖယုတွေကိုအသစ်တွေလို့မသိတဲ့အတွက်ကြောင့်မြင်းကြီးဟာသေရတယ်လို့ကျွတ်တို့တွေဟာလည်းပဲယုံ nant တွေဟာအမြဲတမ်းပြောင်းလဲနေတာအမြဲတမ်းအသစ်တွေတောက်လျှောက်ပြက်နေတာလို့မသိတဲ့အတွက်ကြောင့်ဘဝပေါ်မှာမမောတဲ့လောဘတွေဖြစ်ပြီးတော့တည်တတ်တဲ့ဘဝတွေကိုရပြီးတော့ဘဝတိုင်းတည်ပြရမတူဘူးလားအဲ့ဒါကိုပြောတာနော်တဏှာကြီးနဲ့9မိနစ်ရှိသွားနော်အဲ့တော့ဘုန်းတို့ဘဝတန်တရားတစ်လျှောက်ဆင်ပြေခြင်းနဲ့ချောမွေ့ခြင်းနဲ့လို့တရားတောင်းတဲ့လူကဒီကဇာနုကတောင်းထားဟုတ်လားမြတ်စွာဘုရားဘဝတန်တရားမှာဆင်ပြေခြင်းနဲ့ကောင်းခြင်းနဲ့ဆိုရင်ပြည့်စုံရမယ့်အရာဌာနဘယ်နှမျိုးပြောတော့4မျိုးတတ္တာသီလစာကပညာကိုဥစားပေးပြီးတော့ပြောလိုက်တယ်နော်ဒါကြောင့်လူငယ်ပိုင်းလေးတွေလူလက်ပိုင်းလေးတွေများတဲ့အတွက်ကြောင့်တရားတောင်းတဲ့ပုဂ္ဂိုလ်ရဲ့စကားလေးကိုဒါပြန်ပြီးတော့ခောက်လိုက်ဦးမယ်ဟုတ်လားတပည့်တော်တို့ဟာဗါတဲ့တော့ငွေလည်းမက်တယ်ကာမလည်းမစွန့်နိုင်ဘူးနော်ဒါကြောင့်ဒီဘဝလည်းပဲအစဉ်ပြေခြင်းနဲ့နောက်ဘဝတွေမှာလည်းအစဉ်ပြေခြင်းနဲ့ဒီဘဝရောနောက်ဘဝရောအစဉ်ပြေဖို့အတွက်တပည့်တော်ဘလို့နေရမလို့ဘလို့ကျင့်သုံးရမလို့ဒီနီလန်းဟောပါဆိုလို့မြတ်စွာဘုရားဟောပြလိုက်ဒီဘဝမှာအစဉ်ပြေခြင်းနဲ့ဆိုရင်ပြည့်စုံရမယ့်အရာဌာနဘယ်နှမျိုးတော့4မျိုးဥဋ္ဌာဏတံ္ပရာလုံလဝရိယနဲ့ပြည့်စုံရအာရခတံ္ပရာဥစ္စာပစ္စည်းမပျက်စီးအောင်စောင့်ရှောက်နိုင်တဲ့အစွမ်းနဲ့ပြည့်စုံရကလျာဏမိတ်တတံ္ပရာတတ္တသီလစာကပညာနဲ့ပြည့်စုံတဲ့မိကောင်းဆွေကောင်းရှိရမယ်သူ့ကိုလည်းအတုယူရမယ်ပြည့်စုံအောင်ပြောမှဖြစ်မယ်နော်ပြီးတော့ပါတော့သမာဇီဝိတတံ္ပရာဝင်ငွေနဲ့တွဲငွေကိုမျှတအောင်ကြည့်ရှုသုံးဆွဲတတ်တဲ့အည်အသွေးလည်းပြည့်စုံရမယ်ဒါဆိုရင်ဘာလို့လဲဒီလိုအစဉ်ပြေလိမ့်မယ်သို့တော့ဒီသို့တော့မမေ့နဲ့နော်ဒီ4မျိုးတော့ပြည့်စုံပါရဲ့အဖြစ်4မျိုးကလိုက်ပြီးတော့ဖြစ်နေအောင်မယ်ဆိုရင်ဘာလို့ဥမာတော့ဆုံးရှုံးသွားအောင်ပါပဲအဖြစ်4မျိုးမှတ်မိသေးလားနံပါတ်1အိဋ္ဌိဒုဒ္ဓမိမကျူးနံပါတ်2သူရာဒုဒ္ဓအရက်ကျူးတယ်နံပါတ်3အခဒုဒ္ဓကဏ္ဍကျူးတယ်နံပါတ်4ပါပမိတ်တမိတ်ဆွေဖြက်ရှိဟုတ်လားဝင်ပေါက်တွေပိတ်ပြီးထွက်ပေါက်တွေဖွင့်ထားမှဆိုရင်ရေတစ်စက်မှရှိမှာမဟုတ်ဝင်ပေါက်တွေဖွင့်ပြီးတော့ထွက်ပေါက်တွေပိတ်ထားတယ်ဆိုရင်ရေအပြည့်ရှိမယ်ဒီဥမာနဲ့မမေ့နဲ့နော်ဘဝမှာဘလို့ရှင်ပြေအောင်နေရမလဲဆိုတဲ့နီလန်းများစွာတဲ့ကအလွန်မှလိုက်နာကျင့်သုံးခြင်းစရာကောင်းတဲ့နီလန်းတစ်ခုရတယ်လို့ဒီလိုနားလည်စေခြင်းနဲ့ဟုတ်လားဒါလူငယ်ပိုင်းလူလက်ပိုင်းဘဝဆိုတာနေုံနေကြမှာမဟုတ်သေချာပေါ့ပျက်စီးရအောင်မသေအောင်မယ်ပျက်စီးပြီဆိုတာနဲ့နောက်ဘဝကတန့်ပြီးတော့ဖြစ်မှာပဲနော်အဲ့ဒီဖြစ်တဲ့ကိစ္စကိုဘုန်းဘုန်းတို့တွေကအများကြီးကြိုတွေးပြီးတော့အစဉ်ပြေအောင်ပြင်ဆင်နိုင်မှုမလိုဘူးလားအဲ့ဒီအတွက်ဆိုရင်ဘုန်းဘုန်းတို့ဘလို့ရည်သွေးတွေလိုအပ်မလဲတတ္တာသီလစာကပညာကိုအဓိပ္ပာယ်ပိုးပြီးတော့ကြည်ကြဲပြန့်ပြန့်ပြောလိုက်ပါလေဟုတ်လားကောင်းစွာဆင်းရဲဒုက္ခကိုကုန်ခန်းစေနိုင်တဲ့အစွမ်းရှိတဲ့ကိလေသာဓုတွေကိုဖုတ်ပြနိုင်တဲ့အစွမ်းရှိတဲ့အလွန်မှလည်းပဲဖြူစင်တန့်ရှင်းတဲ့ဖြစ်ချင်းပြည့်ချင်းကိုသိတဲ့ဉာဏ်ဘာဝတရားတွေကအမြဲတမ်းအသစ်တွေဖြစ်နေတာလို့သိတဲ့ဉာဏ်နိစ္စံနဝဝသင်္ခါရယုံ nant သင်္ခါရတရားတွေဆိုတာအမြဲတမ်းအသစ်တည်ကြည်ဖြစ်နေအဲ့ဒါကိုရိပ်မိအောင်လုပ်သတိပဋ္ဌာန်တရားအားထုတ်တယ်ဆိုတာအဲ့ဒါကိုရိပ်မိအောင်လုပ်တာနော်အသစ်တွေလို့မသိတဲ့အတွက်ကြောင့်ယုံ nant ရဲ့ပုံမှာဘုန်းတို့ဟာပြညတ်တက်ပြီးတော့အကြီးအကျယ်မလုပ်ကြတော့ချစ်ကြတယ်မုန်းရတယ်တကယ်တမ်းကချစ်စရာမုန်းစရာအဲ့လိုကြီးရှိသလားမရှိဘူးနောက်ထပ်ဒီတိုင်းဖြစ်နေညောင်လေးပင်တော့ဆိုကြီးကတော့ဆံကိုမမိဖွဲကိုမိလို့သူကအဲ့လိုသုံးတယ်ဟုတ်လားမုန်းစရာကောင်းတဲ့ယုံ nant ကမရှိတော့ဘူးကိုမုန်းနေတဲ့ယုံ nant ကအသေးကြီးတရားခံအစ်စ်မဟုတ်ဘူးတရားခံအစ်စ်ကလည်းဘယ်တော့မှရှာလို့မမိဘူးဘောပေါက်ရလား
အဲ့ဒါကိုထင်ရှားအောင်ပုံမြင်လေးတစ်ပုဒ်ပြောပြသွားတယ်နော်ပြောဖို့စိတ်ကူးမရှိပဲနဲ့ဟုတ်လားမြင်းကြီးဘာလို့တရားဖယုတွေကိုအစ်စ်တွေလို့မသိလို့နော်အဲ့ဒီမြင်းအားကြီးကတကယ်စင်စစ်ဘယ်သူဖြစ်နေတာကိုဖြစ်အဲ့ဒါလည်းသိဖို့လိုသေးတယ်နော်ဟုတ်ပြီအဲ့လိုဆိုလို့ရှိရင်ပြစ္ဆုတ်ပံချမ်းသာကြောင်းအကြောင်းတရား၄မျိုးတန်တရားချမ်းသာကြောင်းအကြောင်းတရား၄မျိုးဒီ၈မျိုးသောအကြောင်းတရားကောင်းတွေနဲ့ပြည့်စုံအောင်ကြိုးစားနိုင်ကြပါစေလို့ဘုန်းတော်ဆန္ဒပြုပြီးတော့ဒီကနေ့ပြုကြရတယ်ကုသိုလ်ကောင်းမှုအစွတ်စွတ်တို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ဘုရားမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း